to bagawa itipi tumashi honshen yamana lu tongong du uzo mu atu kayu rai tu nibe do jong araha nya kong do takhen tissa nyi ya dhamma apong along song ko nya shwe nya phien aman tho twe alin tin po ti mien do mu we do jaung thamma sambuddha nya kong do takhen sarana apya tasenga tong ba shit phya nya wai za phien phie song do mu we do 1382 ခုတဆောင်ပုံလဆုပ်6ရက်2020ခု12လပိုင်း9ရက်စနေနေ့ညနေ4 နာရီအချိန်ရခိုင်ပြည်နယ်စစ်တွေမြို့အာဂျိတ်တော်ကုန်းမြေဗုဒ္ဓသာသနာဝန်ဆောင်ကျောင်းတော်ဝိပဿနာသင်တန်း၌သင်ကြားပို့ချအပ်တဲ့ပညာနှင့်ပရမတ်အပိုင်း2ဟိုတစ်ဘက်ကအပိုင်း1သုံးဘက်တော့မယ်ခေါင်းစဉ်တစ်ခုပညာဆက်ဆက်ဟောတော်ပြီနော်တနင်္ဂနွေစနေသုံးဘက်လောက်ကြာသွားတယ်အခုအပိုင်း2ပညာနဲ့ပရမတ်တော့ဆက်ပြီးဟောတာဟုတ်တယ်နော်ပညာနဲ့ပရမတ်ဟာမိနဲ့မိအောင်လို့မကင်းရမကင်းကြောင်းမိရှိလို့မိအောင်ရှိတာနော်ယုံ nàn ရှိလို့ပုဂ္ဂိုလ်သတ္တဝါရှိတာနော်သုံးစေတဘုံရှိတာယုံ nàn မရှိရင်ပုဂ္ဂိုလ်သတ္တဝါသုံးစေတဘုံမရှိဘူးဒါကြောင့်ပညာနဲ့ပရမတ်ဆက်လို့မှမသိရင်အန်တာပဲအန်တာလေအန်တာဆိုတာကန်းလေသောပေါက်တယ်နော်အဲ့ဒီပညာနဲ့ပရမတ်ကိုဆက်ပြီးတော့သိသွားရင်ကလျာဏဖြစ်သွားလိမ့်မယ်တော်ရဲကျေးဇူးများတယ်ဆင်ရတာဟုတ်တယ်နော်သိဖို့လည်းမလွယ်ဘူးတော့သိစိတ်တာကိုဟုတ်တယ်နော်ဉာဏ်မရှိတော့နာကြရပါစေဉာဏ်မရှိမသိနိုင်ဘူးဒါကတမျိုးလေတို့အမေမွေးတဲ့မျက်စိကိုပြောတာမဟုတ်ဘူးနော်တကယ်တကယ်ဉာဏ်မျက်စိဘလုံးမမြင်နိုင်ဘူးဒါယဟန်လူဘာမှမဆိုင်ဘူးဒါကတချို့ကယဟန်ဘာမှမဆိုင်ဘူးဒါဉာဏ်နဲ့ယဟန်နဲ့လူနဲ့အစက်ကြည့်တယ်ငယ်စုံစုံပြောနေအဲ့ဒါကဉာဏ်ကိစ္စကိုပြောနေတာနော်အဲ့ဒီဉာဏ်ကိစ္စလေးနဲ့ဘုန်းကြီးခေါ်လိုက်တာနဲ့အိုးအစင်းတက်နှလုံးသွင်းနေဆယ်မှာဒီဖြစ်သွားလိမ့်မယ်နော်ဒါမဲ့ဒီအခုနာရတရားပိုင်ရှင်ကဖယားနော်အဲ့ဒီတရားမဟောကြားခင်အဲ့ဒီပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားကိုဥတည်ရမယ်ဟုတ်တယ်နော်ဒါမှဟိုပိုင်ရှင်ကဖယားလေကိုတရားမမဟုတ်တာအဲ့တော့ဟောမယ်ဆိုရင်ဖယားကိုဥဒ္ဒတင်ရလိမ့်မယ်ဒါကြောင့်တရားဟောတရားနာမဲ့ပုဂ္ဂိုလ်တွေဒီမြတ်စွာဘုရားကိုရှိခိုးကြရမယ်နော်ကိုရှိကသက်တော်ထင်ရှားမြတ်စွာဘုရားတရင်သုံးနေပါတယ်လို့အာယုံရအောင်ယူလိုက်ဘုန်းကြီးကဂုဏ်တော်ကိုမွန်းပြီးတော့ရွတ်ဆိုတည်ကျူးလို့ရှိခိုးသွားတဲ့အချိန်မှာတရားနာတဲ့ပုဂ္ဂိုလ်တွေကကြည်ညိုလေးစားပြီးတော့ရှိခိုးပြီးလိုက်ကြကရုဏာတိတလဟရိယပညာပြေသောရဝိဓမ္မောဓမ္မံသန္နရမရလောကကရုံဝန္ဒေသုကရံဂတိဝိမု တံကရုဏာတိတလဟရိယမဟာကရုဏာတော်မြတ်အတွင်းတဲ့အဖြစ်လက်လက်ဖွေးဖြူကြည်လင်သောစိတ်နှလုံးတော်လေးရှိတော်မူထသောပညာပြေသောရဝိဓမ္မောဓမ္မံအရဟတမေပညာဒီဟုသောစီမီအယောင်ဖြင့်မောဟမိုက်မောင်ကိုပေရှင်းသုတ်တင်ရှင်းလင်းတော်မူပေထသောသန္နရမရလောကကရောနလူမြမသတ္တဝါပေါင်းတို့၏ရှိခိုးဥခိုက်အလေးမြတ်ပြုထားရဆရာတစုလေးဖြစ်တော်မူထသောဂရိဝိမု တံဒေဝမနုဿာနေရယာနှင့်ပေတတရိษံလာယံအရှိငါဒံသောဂတိတို့မှလည်းအထူးသဖြင့်ကွင့်လျတော်မူ၍ပဲထသောဗုဒ္ဓဒုက္ခ
သမုဒ္ဒရာနိရောဓနဲ့မေဃတပြားလေးသစ္စာကိုပိုင်းခြားထင်ထင်ကိုရောတိုင်းသိမြင်တော်မုံပြီးပေထသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမယံတရားဟောတရားနာကြာမြင်ဖျားတပည့်တော်တို့သည်သာဒရံကြီးညိုလေးမြတ်ရိုသေးကြပါကုန်သည်ဖြစ်၍ဒီဟိလောအင်းစလီနှုတ်သံရှိလျက်ကြည်လင်မနောသုံးလီသောသက္ကိစ္စပနာမကာရဝါတို့ဖြင့်ဝနေဝနာမိဂုံတော်ထုံမွားပုံတော်မှန်လျက်ရှိခိုးဥညွှန်လိုက်ကြဘာကုန်ဤမြတ်စွာဘုရားတရားရှိခင်စိတ်ကောင်းဝင်ပြီးတော့တရားတော်ကိုနာယူနေကြတဲ့သူတော်ကောင်းပေါင်းတို့အာယုံတပါးစိတ်မတော်ဘဲနဲ့စိုက်စူးစူးနဲ့အထူးအာယုံစိုက်ပြီးနာကြကြမယ်ဗုဒ္ဓတရားတွေဆိုတာဂမ်ဘီရဆိုတာဗာလေခက်ခဲတယ်နည်းနည်းတယ်စိတ်မွေးတယ်နော်သမင်္ဂရှံကပုဂ္ဂိုလ်မသိနိုင်ဘူးလေတလုံးနည်းနည်းတရားတို့လောကမှာအကုန်လုံးရှိနေတာစေရစေရုပ်ရှိတယ်နော်ဒါပေမဲ့ဒီလောက်စိတ်စေရုပ်ရှိနေတာကိုဒီဉာဏ်မျက်စိမရှိရင်မသိဘူးဟုတ်တယ်နော်ရှိနေတာပါစေရစေရုပ်နော်နိဗ္ဗာန်တော့ထားလိုက်ဦးလေနိဗ္ဗာန်ကမဲ့ဉာဏ်ဖွဉာဏ်တို့ရဲ့အာယုံဟုတ်ပြီနော်မဲ့ဉာဏ်ဖွဉာဏ်မရသေးရင်နိဗ္ဗာန်ကအာယုံပြုလို့မရဘူးနော်အခုလောကီစိတ်တွေနဲ့အာယုံပြုနေတာကပါလေစေရစေရုပ်ကိုအာယုံပြုလို့ရတယ်ရှိနေတာလည်းပါရှိနေတာလောကမှာစေရစေရုပ်ပဲရှိတယ်ဘာမှမရှိဘူးဟုတ်တယ်နော်ရှိတာပါစေရစေဟိုဘက်ကလည်းဟောခဲ့ပြီအဲ့ဒါကြောင့်တချို့ကဘာပြောလဲမရှိပညာရှိပရမတ်ဒီလိုပြောကြတယ်ဘာပြောလဲမရှိပညာရှိပရမတ်ဒီလိုပြောကြတယ်ပညာမရှိဘူးတဲ့ပရမတ်ဟာရှိတရားဒီလိုပြောတယ်နော်ဘုန်းကြီးဟိုဘက်ကလည်းမနေ့ပြောခဲ့ပြီဒါကိုအယူမှန်နဲ့တကယ်စီတော့ရင်ဘာရှူရမလဲမေးเสียမလိုဘူးလွယ်ကူရှူတတ်သွားလိမ့်မယ်နော်ဒါမဲ့တကယ်အယူမတဲပင်းနဲ့ပရမတ်ကိုလည်းမသိပင်းနဲ့မရှိပညာဆိုပြီးအတင်းပေးရင်ဘယ်လောက်ထိရောက်သွားတယ်လဲအပေချသွားနိုင်တယ်တရားမရဘူးဟုတ်တယ်နော်အဲ့ဒါကြောင့်ဟိုစာတစ်ခုမှတွေးဖူးတယ်ပရမတ်မပေါက်ပင်းနဲ့ပညာကိုပင်ခွေယူထဲကြောက်เสียကောင်းသေးတယ်ဟုတ်တယ်ပရမတ်မပေါက်ပင်းနဲ့ပညာကိုပင်မပရမတ်တကယ်ပေါက်တဲ့ပုဂ္ဂိုလ်လည်းပညာမပေတော့ဘူးလေပေလို့လည်းမရတော့ဘူးပရမတ်ကိုတကယ်ပေါက်သွားရင်ပညာမပေတော့ဘူးအဲ့ဒီပရမတ်မပေါက်တဲ့ပုဂ္ဂိုလ်ကပညာအတင်းပေနေကြတာအဲ့ဒါဘာဖြစ်လဲခွေယူထဲကြောက်เสียကောင်းသေးတယ်ဟုတ်တယ်မှန်တယ်ဘယ်လိုလုပ်ခွေယူထဲကြောက်เสียကောင်းမလဲအကုန်လုံးတလောကလုံးရှိတာစေရစေရုပ်ပဲရှိတယ်နော်ပုဂ္ဂိုလ်မရှိဘူးသတ္တဝါမရှိဘူးယောက်ျားမရှိဘူးလူမရှိဘူးဟုတ်တယ်နော်ယောက်ျားမိန်းမမရှိဘူးကဒီလိုသာတထိုက်ချယူလိုက်ဟုတ်တယ်နော်မရှိဘူးရှိတယ်လို့ယူရင်အမှားတက်ကရဒီလိုယူလိုက်အောင်ဟိုတရားသမားလောကမှာဒီလိုဖြစ်နေရပြီလေစိတ်စေရုပ်သာရှိတယ်ပုဂ္ဂိုလ်သတ္တဝါယောက်ျားမသုံးစေတုံရှိတယ်လို့ယူရင်သက္ကာယမိစ္ဆာဒီတချို့ကလာသေးတယ်ပညာမြင်ပညာစီမိစ္ဆာဒိဋ္ဌိအမှားစီအဲ့ဒါဘာမသိပဲပြောနေကြတဲ့စကားတွေအများကြီးရှိတယ်နော်ဘုန်းကြီးစာလေးရေးတယ်တရားလို့ဟောအဲ့ဒါဟောပြတာအများကြီးရှိတယ်အဲ့ဒါဆိုရင်ပညာမရှိဘူးနော်ရှိတယ်လို့ယူလိုက်တာနဲ့ဗာလေမိစ္ဆာဒိဋ္ဌိအမှားစီဆိုရင်အဲ့ဒီမရှိတဲ့ပညာပေရတော့မှာပေါ့ဟုတ်တယ်လေပေရတော့မှာပေါ့အဲ့ဒါဆိုပေမှာပဲဘုန်းကြီးတို့ဆိုင်မှာပညာကိုပေရမယ်လို့မဟုတ်ဘူးဘာဟာတပါးကပါလေသမုဒ္ဒရာသစ္စာအဆွေကိုပေရမယ်လေအဆုံးမပေရဘူးလေမသတိချပြီးနားထောင်တော့ဒီပညာသမုဒ္ဒိသစ္စာဆိုတာအဆုံးတော့
จะเปลุไม่เอาพี่อาต้องมาเปขี้บุบาเจ้ามาเปลุเปียวอะไรมึงลาสุกุจีไลมาตาบิดูอุปทานังปุตตาดาราตาเจงโหบาฮอเลမိဖကိုလှုပ်ကြရမယ်သာသမီသားမယောက်ကိုပြုစုပြောထောင်ပေးရမယ်ဟုတ်တယ်နော်ဖះဟောတယ်နော်ဟမ်အမေဖေကိုပြုစုလှုပ်ကြရဟဲ့သူတို့အယူနဲ့သာဆိုရင်အမေမရှိဘူးယုံနဲ့သာရှိတယ်ဆိုရင်လှုပ်ကြစရာလိုသေးလားပြီးပြီအဲ့ဒါဆိုတရိษံဘုံလိုဖြစ်သွားမယ်တရိษံနေဟမ်အမေမရှိဖေမရှိဘူးဆိုတာတရိษံနေလေတရိษံမှာအမေဖေမရှိဘူးလေရှိလားစဲစဲမမရှိဘူးလေဟုတ်တယ်နော်လူမှာပါရှိလေအမေရှိတယ်ဖယားကိုတော်တိုင်ကဟုတ်တယ်နော်အဖေကိုလက်ဝဲအမေကိုလက်ရဖဲတင်းပြီးတော့ဟုတ်တယ်နော်အငြိကြီးတွေကိုပေးပြီးတော့လှုပ်ကြွပါစေတဲ့လှုပ်ကြွရမရောက်စေဘူးလေသီလမရှိတဲ့မိဖကိုသီလရှိအောင်သဒ္ဓါမရှိတဲ့မိဖသဒ္ဓါရှိအောင်ဇာကမရှိတဲ့မိဖဇာကရှိအောင်ပညာမရှိတဲ့မိဖကိုပညာရှိအောင်ပြုစုပြီးလှုပ်ကြွရရောက်တယ်လေမိဖကဘယ်လောက်တင်ထားလေကြီးဟုတ်တယ်နော်ဟိုအယူနဲ့သာဆိုရင်မိဖမရှိဘူးဆိုရင်သွားပြီပေါ့အဲ့ဒါအပေရောက်မယ်ဆိုအဲ့ဒါပြောတာမရှိပညာဆိုပြီးတော့လုံးလုံးပင်ဘယ်ရောက်သွားမယ်ပေကြသွားလိမ့်မယ်အမေမရှိဘူးအဖေမရှိဘူးဟုတ်တယ်နော်နောက်ဆုံးဖះဟောတာကြီးဟမ်လင်ဝဲတရားမရဝဲတရားမဟုတ်ဘူးလားဟုတ်တယ်နော်ဟာယုံနဲ့သာရှိတယ်လင်မရှိဘူးမရမရှိဘူးဆိုရင်လင်ဝဲတရားဟောเสียလို့လားမရဝဲတရားဟောเสียလို့လားဖះထက်စီတဲ့ပုဂ္ဂိုလ်ရှိလားဟုတ်ရိတ်စာတွေကဖះထက်စီသွားကြပြီအကုန်လုံးပြေးပြီလင်မရှိဘူးမရမရှိဘူးနော်ယောက်ျားမရှိဘူးအဲ့ဒီလင်မရှိမရမရှိတဲ့ပုဂ္ဂိုလ်တွေကိုပြောရှင်သေးတယ်ဒါဆိုရင်ကာမေစုမေသဇရာကင်ကိုလွှင့်ပလိုက်တော့ဟာလင်မရမရှိဘာလို့မလားကာမေစုမေသဇရာကင်ဟုတ်တယ်နော်ရှိမလားကာမေစုမေသဇရာကာမေစုမေသဇရာကင်တော့မရကလင်ကိုလွန်ကျူးလို့ကျင့်တာလင်ကမရကိုလွန်ကျူးလို့ကျင့်တာကိုကာမေသူမိသဇရာကင်ယောက်ျားမရှိဘူးမိန်းမမရှိဘူးလင်မရှိဘူးမရမရှိဘူးဆိုရင်အဲ့ဒီကာမစုမေသဇရာကံစိတ်ကပုဂ္ဂိုလ်ဖြစ်လိုက်တော့ဘုရားကိုဆင်းကျင်တာအဲ့ဒါဘာကြောင့်ဆင်းကျင်ရလဲဆိုတာအိုးအယူမတဲလို့ပညာကိုတင်းပေးတယ်လေမရှိပညာဆိုပြီးတော့အတင်းပေးတာအဲ့ဒါ तू ကိုယ်တိုင်ကလည်းပရမတ်မသိလို့ပါလေပြောရင်ဘုန်းကြီးပြောလို့ရရုပ်လေးနာမ်လေးမသိဘူးအဲ့ဒါရမ်းရှုနေကြတာအဲ့ဒီဟိုဝိညာဉ်စည်းတယ်နဲ့ဝိပဿနာအများကြီးအဲ့ဒါကလန့်လွဲသွားတာခန္ဓာကိုယ်စိုက်ကြည့်လိုက်ရင်ရောမောမောတပူပူတရှင်ရှင်မတွေ့ဘူးလားပေါ်ပြီးပြတ်တာလည်းမတွေ့ဘူးလားအဲ့ဒါဆိုတော့ဝိပဿနာရတယ်ထင်သွားကြတာအဲ့ဒါမှဆိုးတာအဲ့ဒီကိုယ်တွေးသမားတွေအဆိုးဆုံးပဲဝိပဿနာလောကမှာအဲ့ဒီကိုယ်တွေးသမားတွေအဆိုးဆုံးဘုန်းကြီးပြောလို့ရလို့ပြောတာသူတို့စိုက်ကြည့်လိုက်တော့ဗာတွေ့လေရောမောမောတွေ့တယ်ဟုတ်တယ်နော်အဲ့ဒီရောမောမောဆယ်နေမရှိဘူးလေရှိလားမရှိဘူးလေအဲ့ဒီရောမောမောဖောက်ပြန်တဲ့သဘောမှဆယ်နေမရှိဘူးဟုတ်တယ်မရှိဘူးလက်ခံတယ်ဘုန်းကြီးအဲ့ဒီရောမောမောပြီးတော့ဗာလေဖြစ်ပေါ်ပြီးပျက်စီးတယ်သဘောအဲ့ဒီသဘောလေးတွေကပေါ်ပြီးတော့ပြက်တယ်ဆယ်နေမရှိဘူးလေရှိလားအထေမရှိဘူးလေအဲ့ဒီသဘောမှာဆယ်နေကိုမရှိဘူးအထေကိုလက်ခံတယ်ဘုန်းကြီးသဘောလေအဲ့ဒါဘာလဲဆိုရင်ရုပ်ပနာလက္ခဏာလို့ခေါ်တဲ့စာပေကလက္ခဏာဆိုတာဘာလဲအမှတ်သားဖောက်ပြန်တဲ့အမှတ်သားနော်ဘာပြောလဲဖောက်ပြန်တဲ့အမှတ်သားနော်သိချင်မဲ့တော့လက္ခဏာဆိုတာဘာလဲအမှတ်သားယုံမဟုတ်ဘူးနော်အဲ့ဒီဖောက်ပြန်တဲ့သဘောကဘာလဲအမှတ်သားယုံမဟုတ်ဘူးနော်အဲ့ဒါသတိထားအခုတရားသမားလောကမှာတရားမှာကိုယ်စီကပါလေအဲ့ဒီသဘောကိုယုတ်လို့ပြောတယ်ပရမတ်လို့ပြောတယ်မပြောဘူးလားသဘောပရမတ်လို့ပြောတယ်နော်အဲ့ဒါကစာလွဲတာပဲဝိပဿနာလောကမှာအဲ့ဒီပညာပရမတ်မကွဲတာကလွဲတာပဲအဲ့ဒီသူတို့ထက်လေအဲ့ဒီပညာကြောက်တဲ့ပုဂ္ဂိုလ်မရှိဘူးစန္ဒန်ကြောက်တယ်နာမည်ကြောက်တယ်သုံးစေတခုံကြောက်တယ်သူတို့ကြောက်တာလေပညာကိုကြောက်တယ်လေပညာကြောက်ပြီးတော့ပါလေအတင်းပေတယ်သူတို့လူမရှိဘူးစက်တော်မရှိဘူးသူတို့အပေရောက်သွားလိမ့်မယ်လို့ပြောတာနိမ့်မယ်တော့မရဘူးအပေရောက်မယ်သေချာတဲ့ပုဂ္ဂိုလ်စက်တော်ကိုဒီထိဆိုရင်အပေကိုသွားလိမ့်မယ်အဲ့ဒါပဲသုံးစေတခုံကိုဒီထိဆိုရင်အပေသွားလိမ့်မယ်ဘုရားမဟောတာလေသွားကိုသွားလိမ့်မယ်ရိတ်သာဝင်ရင်အပေသွားလိမ့်မယ်ငါသူဒီထိဆိုရင်အာမခံတယ်ဘုန်းကြီးက
ဘုန်းကြီးလည်းစာပေတိုင်းပြောတာပဲလေဖျားဟောတိုင်းပြောတာပဲလေဟုတ်တယ်နော်အခုသူတို့ဘာကြောက်လဲပင်းရက်ကိုကြောက်တယ်ပင်းရက်ဘာတော့ကြောက်ရလဲမေးပဲဟိုယောက်ျားမိန်းမအရင်ပြောလဲကိလေသာမဖြစ်ဘူးလားအဲ့ဒါကြောက်တာသူအဲ့ဒါကြောက်တာသူပင်းရက်အောင်ပြောလဲကိလေသာဖြစ်ပြီဟုတ်တယ်မလားဒါဆိုရင်အဲ့ဒီသဘောလေးတွေမှာစိုက်ပြီးတော့ရှာတဲ့ဇန်နံအယုံမပြူတော့ဘူးပုဂ္ဂိုလ်ဇက်တော်ကအယုံမပြူတော့အဲ့ဒီထဲမှာစိတ်တကညင်ပြီးတော့သဘောလေးတွေပေါ်ပြီးပြနေစိုက်ကြည့်လိုက်တယ်အဲ့ဒါညင်ချမ်းမှုရလာတယ်သူအေးပြီးတော့စိတ်လေအဲ့ဒါကိုစာပေကပေါ့ဒိဋ္ဌဓမ္မဒုက္ခဝိဟာရမျက်မှောက်ရှင်းတာတယ်ဟုတ်တယ်နော်တရားလုပ်တဲ့ပုဂ္ဂိုလ်တွေကဗာလေမျက်မှောက်ရှင်းတာတယ်သိချင်မလားတရားအထုနေရင်ဗာဖြစ်နေလေမျက်မှောက်အဲ့ဒီသဘောလေးတွေကိုစိုက်ကြည့်လိုက်ဥခန္ဓာကိုယ်ကပဲကလည်းအဲ့တော့ဘူးလေးရွာတယ်မဟုတ်စိုက်ပြီးတော့ကြည့်တာကြည်ရင်းနဲ့သံတန်ကိုအာယုံပြုလို့မရတော့ဘူးဒီသံတန်တွေသူအာယုံမှမထင်တော့ဘူးဘာထင်နေလဲအဲ့ဒီရောမောမောသဘောလေးဖောက်ပြန်တဲ့သဘောလေးတွေပဲစိုက်မှစူးအဲ့ဒီသဘောလေးတွေကလေသူ့မှသူငကိုမရှိဘူးလေကြောင်တက်ဆန်လို့ပေါ်လာချုပ်သွားတယ်ပူတာမရှိတော့ဘူးအဲ့ဒါကြည်အေးသူတို့ကလေသူတို့အထင်ကပါထင်တယ်သူကယုံနေစီနေပြီဖြစ်ပြက်မြင်နေပြီဝိပဿနာရနေပြီလို့ထင်တယ်သူအထင်ကိုပြောတာတော့မဟုတ်ဘုန်းကြီးရှင်းပြအောင်မယ်လေအဲ့ဒါစိုက်ကြည့်နေတဲ့ခန္ဓာကိုရောမောမောအဲ့ဒီရောမောစိုက်ကြည့်တော့ပါသဘောလေးပဲတွေးတယ်လေဟုတ်တယ်နော်အဲ့ဒီလက္ခဏာသဘောနော်ယုတ်ကဖောက်ပြန်တဲ့လက္ခဏာသဘောနော်လက္ခဏာဆိုတာမှတ်သားနော်အဲ့ဒီသဘောမှစံတယ်မရှိဘူးနော်အဲ့ဒီသဘောမှစံတယ်ကိုမရှိဘူးနော်ဘုန်းကြီးဟိုတပည့်ကလည်းပြောခင်းလို့မပြောငရုတ်စီကိုစားလိုက်တယ်အစက်တိမရှိဘူးလားအဲ့ဒီစက်တဲ့သဘောစက်တိမှစံတယ်ရှိလားမရှိဘူးနော်ရှိတယ်ဆိုရင်မှားတယ်မရှိဘူးဟုတ်တယ်နော်အဲ့ဒီစက်တဲ့သဘောစက်တိမှစံတယ်ရှိလားမရှိဘူးနော်မှန်တယ်နော်အခုလေဒီလိုပဲအဲ့ဒီယုတ်ပဒလက္ခဏာဆိုတဲ့ရောမောမောတပူပူတချင်းချင်းတလှုပ်ထောက်ပြန်နေတဲ့သဘောမှာစံတယ်မရှိဘူးအဲ့ဒါမှတ်ထားမရှိဘူးဟုတ်တယ်မှန်တယ်သူတို့ချင်းကမှန်တယ်သူတို့တစ်ဖက်ကလုံးဝမရှိဘူးသဘောမှစံတယ်မရှိဘူးအမုံရာကရိယာလည်းပဲစိုက်ပြီးတော့ကြည့်လိုက်ရောတယ်မောတယ်တင်းနေဆိုတော့သူတို့စိုက်ချလိုက်တယ်စိုက်ချလိုက်တော့ဒီစံတယ်ကြီးကိုဆိုတော့အာယုံပြုလို့မရတော့ဘူးဟုတ်တယ်နော်အာယုံကနှစ်ခုမှပြီးလို့မရတာဟိုစိုက်နေဒီစံတယ်အာယုံပြုလို့မရတော့ဘူးဒါဆိုတော့တို့ကိုယ်တွေ့အထုတ်ထားတာကွာပရမတ်မှာဘာဖြစ်လဲသဘောလေးပဲရှိတယ်အဲ့ဒီသဘောလေးတွေကပေါ်ပြီးပြည့်နေကြတယ်တို့ကိုယ်တိုင်မြင်ထားတာကွာကိုယ်တွေ့အထုတ်ထားတာဒီဆိုမြင်ထားပြီဟုတ်တယ်ကိုယ်တွေ့မြင်တာလက်ခံပါတယ်ဘုန်းကြီးလက်ခံတယ်သူတို့မြင်တာဟုတ်သူတို့မြင်တာကိုလက်ခံတာပြောတာနော်မှန်တယ်လို့ပြောတာမဟုတ်ဘူးနော်သူတို့မြင်တာကိုလက်ခံတယ်နော်ဟုတ်တယ်တရားထုတ်ရင်ဒါပဲမြင်ရမယ်ဒါကိုပဲမြင်ရမယ်သူတို့အဲ့ဒါဘာလဲဆိုရင်ဝိညာဉ်နဲ့သိနေတာသူတို့တပညာမဟုတ်သေးဘူးအဲ့ဒါဘာလဲဆိုရင်အဲ့ဒီသဘောဟာဘာလဲရောမဘာလဲဆိုရင်လက္ခဏာအထာပညာလို့ခေါ်တဲ့စာပဲသူတို့ထက်လေပညာကိုကြောက်တဲ့ပုဂ္ဂိုလ်မရှိဘူးစောင့်တင်နေတာလေဘယ်မှာစောင့်တင်နေလဲအဲ့ဒီသဘောလက္ခဏာအထာပညာမှာစောင့်တင်နေတယ်ဒါပဲသူတို့ကိုယ်တိုင်ကကြောက်တော့ဘာကြောက်လဲပညာကိုကြောက်ပညာကြောက်ပြီးတော့စံတယ်ပညာကိုသူတို့ကြောက်တာဘာကြောက်လဲစံတယ်ပညာကိုကြောက်တယ်နာမေအခေါ်စက်တာပညာကိုကြောက်တယ်နော်ဒီစံတယ်ကြောက်တယ်နော်သူတို့ကြောက်တော့ဘာကြောက်လဲဒီစံတယ်တရက်ကိုကြောက်တယ်နော်ဟုတ်တယ်နော်ဒီပြီးနောက်ပုဂ္ဂိုလ်စက်တော်ရဲ့ကြောင့်မှမှတ်ထားတော့ကြောက်တယ်နော်သူတို့နော်အဲ့ဒါပညာမရှိပညာအဲ့ဒါဒီထီပဲကြောက်တယ်နော်သူတို့ကြောက်တယ်နော်ပညာကိုကြောက်တယ်ပညာကြောက်တော့ဘာလုပ်လဲမျက်စိမိတ်ပြီးတော့အဲ့ဒီစံနဲ့ပြောင်းမျက်စိမိတ်ပြီးတော့ဗာလဲခန္ဓာစိုက်ကြတော့ရောတယ်မောတယ်တင်းတယ်ရောမောပူချင်းဖောက်ပြန်တယ်ပေါ်တယ်ပြက်တယ်ဒါစိုက်ပြီးတော့ကြည့်နေကြည့်တော့ဒါမမြင်တော့ဘူးလေစံနဲ့အာယုမရှိတာမဟုတ်ဘူးနော်သူတို့ဒီစံနဲ့မရှိတာမဟုတ်ဘူးလို့ပြောတာနော်သူတို့မျက်စိမိတ်ချလို့မမြင်တာဟိုသဘောလေးတွေကိုစိုက်ထားလို့အာယုပြုလို့မရအာယုမပြုတာနော်ရှိနေတယ်နော်အဲ့ဒါသတိထားသူတို့စိုက်ပြီးတော့ကြည့်တယ်ပေါ်တယ်ပြက်တယ်ကြည့်နေအေးပြီးတော့သူတို့ဘာပြောလာလဲ
တို့ကိုယ်တွေအထုတ်ထတာကွာပရမတ်တို့မိဒီသဘောလေးပဲရှိတယ်အမုံရာကရိယာလေးပဲရှိတယ်ငရုတ်ကြီးကိုစရင်အဆက်သက်တီလေးလို့စက်တဲ့သဘောဟုတ်တယ်နော်သူတို့ပြောတာနော်သူတို့ပြောတော့ဘုန်းကြီးမှန်တယ်လို့ပြောတော့မဟုတ်ဘူးနော်သူတို့တရားအထုတ်တဲ့ဒီလိုတကယ်ပညာပရမတ်ကိုစိုက်မှန်မသိတဲ့ပုဂ္ဂိုလ်ကဓမ္မပဲဆောင်တင်နေမယ်ဒါပဲအဲ့ဒါကိုစာပေကဘာပြောသီလားဝိညာဉ်စီလို့ပြောတယ်ဝိညာဉ်နဲ့ဘယ်လောက်စီနိုင်လဲသဘာဝလက္ခဏာကိုလေစီလို့ရတယ်သာမညာလက္ခဏာဘာကြောင့်စီလို့ရလဲဆိုတော့ပညာဖြစ်လို့လေပရမတ်မဟုတ်တာသူတို့ပြောတဲ့ပရမတ်ဟာပညာဖြစ်နေတယ်အဲ့ဒါဆိုတာပဲသူတို့ပြောတာပါလေပရမတ်လို့ပြောတယ်ဖြစ်နေတာကဘာဖြစ်နေလဲပညာဖြစ်နေတယ်စာပေကဒီလိုလေလက္ခဏာသဘောဟာပါလေအထာပညာဟာသွားပြီလေလားတရားသမား60လောက်သွားတာအဲ့ဒီမှာသွားတာပညာမဆောင်တင်တာသူတို့ထက်လေပညာကိုကြောက်တဲ့ပုဂ္ဂိုလ်မရှိဘူးပညာကြောက်တယ်လေပညာသူတို့ကြောက်တဲ့ပညာကပါလေသဏ္ဍာန်ပညာနာမပညာကိုကြောက်တာဟမ်သူတို့ဆောင်တင်နေတာဘယ်မှာလဲသဘောပညာမှာဆောင်တင်ပရမတ်မရောက်ဘူးရုပ်ပရမတ်ကိုမရောက်ဘူးသဘောလေဖောက်ပြန်တဲ့သဘောဟာရုပ်ပဏလက္ခဏာလေသဘာဝလက္ခဏာလေလက္ခဏာဆိုပါလေအမှတ်သားစာကလေးတိကျတယ်လေလက္ခဏာဆိုတာပါအမှတ်ယုံမဟုတ်ဘူးနော်ဖောက်ပြန်တဲ့သဘောဟာယုံမဟုတ်ဘူးနော်အခုတရားမှာ60ဖောက်ပြန်တဲ့သဘောဟာယုတ်တရားဘုန်းကြီးဟိုတပတ်ကလည်းဟောခဲ့မှာသဘောတရားလေဖောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်တရားမျိုးစီတဲ့သဘောကိုဆောင်ထားတဲ့နံတရားမှတ်ထားဦးတရားကိုမရောက်ဘူးသဘောမှာလန့်ဆုံးနေတယ်ယုတ်တရားကိုမရောက်ဘူးဖောက်ပြန်တဲ့သဘောမှာလန့်ဆုံးနေတယ်သူတို့ဘယ်လိုပြောမလဲမသိဘူးအတော်လေးအသေးစိတ်ပဲပြောနေတာဒီနေ့ကတော့သတိထားပြီးနားထောင်ဘယ်မှာလန့်ဆုံးနေတယ်သဘောမှာလန့်ဆုံးနေတယ်ယုတ်တရားကိုမရောက်ဘူးဟုတ်တယ်နော်သူတို့တကယ်ယုတ်တရားကိုရောက်ရင်ဒီစင်နဲ့မပေဘူးနာမည်မပေဘူးသူတို့ယုတ်ကိုရောက်ရင်လေယုတ်ပရမတ်အစစ်ကိုရောက်ရင်လေမပေဘူးအဲ့ဒီပရမတ်အစစ်ကိုမရောက်လိုက်တော့ဟိုသဘောအထပညာလေးကိုပရမတ်လောက်လိုက်တော့အစားလွင့်ရင်ကုန်လွေးပြီလေဟုတ်တယ်လေကာယဝိညာဉ်နဲ့စီလို့ရတယ်လေသူကဒါတော့မလိုဘူးလေဒီအဲ့ဒီရောမစီဖို့တဲ့တရားစိမ့်နာစရာမလိုဘူးဘုန်းကြီးပြောပြအဲ့ဒီရောမဖောက်ပြန်ပျက်စီးနေတာကိုစီဖို့တဲ့ဘာတရားဒါလောက်နာစရာမလိုဘူးဟိုဘာပြောရမလဲဘုန်းကြီးဟိုပြောရင်တော့ဟိုစိတ်မဆိုးကြရင်တော့ဟိုဂွင်ကပြောမယ်ဘုန်းကြီးတင်ထားတယ်ညီရှယ်နဲ့အမှန်တရားဆိုပြီးတော့ပိုးတောင်တင်ထားတာရှိတယ်ဂွင်ကကဘာကိုလှိပြီးတရားပြတယ်ဘာပြလဲဟုတ်တယ်နော်အာနာပါနာသုံးရလောက်ခိုင်းတယ်အဲ့ဒီသမာဓိတေလာရင်ဘာဖြစ်လဲအဲ့ဒီထိတ်ဝိုင်းလေးကကြက်ပြလောက်ရောဒီသဘောလေးလေအဲ့ဒီခြားတကိုယ်လုံးဖြန်းချတယ်တကိုယ်လုံးရောမောယေစုပွဲသလိုမြင်လာရတယ်အဲ့ဒါဘာတရားမှနာစရာမလိုသေးဘူးတဘောပေါက်တယ်ငါပြောတာကောနော်သမာဓိအားနဲ့စိုက်ချလိုက်တာနဲ့အဲ့ဒီရောတမောတပူလေးအကုန်လုံးမြင်လာတာပဲသောဟုတ်တယ်နော်ဘာတရားမှဒီလိုပညာပရမတ်တွေနာစရာမလိုဘူးလေအမှန်ပြောတာဘုန်းကြီးစိုက်ကြည့်ဘလို့မစိုးအဲ့တော့သူရေးတဲ့စာမှာလဲကိုင်ကရေးတဲ့စာမှာလဲပါတယ်ဂိုရီကိုင်ကမှာဂျင်းဘာသာကတရားအထုတ်တယ်ဂျင်းဆိုတာစီးတဲ့တိုင်းပဲလေအတ္တဝါဒလေဂျင်းဘာသာဆိုတာဘာအတ္တဝါဒပဲလေအတ္တဆိုးအတ္တရှိတယ်ဒီနေ့မှာအတ္တလွယ်မြောက်ဖို့တော့တရားကျင့်တာလေဟုတ်တယ်နော်အဲ့ဒီဂျင်းဘာသာကတရားအထုတ်လို့နှစ်ရက်ပဲအာနာပါနလုပ်လဲသမာဓိတော်အားကောင်းနေတယ်နောက်သုံးရတဲ့ဝိပဿနာပြတယ်လို့ဝိပဿနာပွဲတာဒါပြောတာလေငေထေကဖောက်ချလိုက်ပဲရောမတကိုယ်လုံးရေပွဲသလိုမြင်နေတာဝိပဿနာပြောတာလေဖြစ်တယ်အဲ့ဒီဝိပဿနာတရားလို့ဝိပဿနာတော်အားကောင်းတယ်လို့လာတယ်စာရေးတာနော်ဘုန်းကြီးစီမှာဂူရီဂွင်ကဆိုတဲ့စာအုပ်ရှိတယ်ဘုန်းကြီးအလကားဟိုဆွေးလို့ပြောတာမဟုတ်ဘူးအဲ့ဒီဂျင်းဘာသာကဘာပြောလဲသိလားဆရာကိုကြည်စုတင်တယ်တဲ့ကျွန်တော်မှဒီ PD ပတ်စတိကိုရတာနိုင်မယ်နဲ့နိုင်စောပြီတဲ့ဂွင်ကဒီမှာဆရာဥပခင်ပါစာရင်တော့တော်လေးဝိပဿနာအားကောင်းတယ်လို့စာရေးတယ်ပြီးပြီအဲ့ဒါတော့ပုတ်တယ်နော်ဥပခင်ပြောတော့ကောနော်ဟိုရောမောလေးဖြစ်ပြီးပြင်းနေတာကိုဝိပဿနာပြရတာနော်ဟုတ်တယ်နော်
호마 디치도 뭐 벽지구노 에따와라노 에따와라노 풍지 시시비아라노 호마 발레 징바다 에따와라노 디치 뭐 벽구노 저 칸다고 또부부 디신 저 뭐 민구라 민네 에라고 위바다나로 벼래리 저버리노 에라고 위바다나로 벼래 응 또부부 디신시 또롱 뭐 민구라 에라가 봐 벼래 위바다나로 벼래 아 또 징바 벼네래 세야 지수된네 저런만 닝배나 닝니 혹시 그 PD 배터리서 막차 뇌명도면래 운영가 디티도 뭐 벼고 혹리노 캔하고 또 여여도 뭐 도시 뭐 민구라 민네 에라고 위바다나로 벼라 벼래 풍지로 사베 자로 덤요래 나마루파 프리세다 냥고 야이 디티 위속디တကယ်နဲ့ကိုသိရင်ပါလေဒီအတ္တမရှိတော့ဘူးလေဟုတ်တယ်နော်ဝိပဿနာဘာလို့မလုံးနဲ့ဘူးဘုန်းကြီးစာတိုင်းပြောတာတကယ်နဲ့ရုပ်ကိုသိရင်ပါဖြစ်မယ်အတ္တပြောတော့ဆိုရတလက်မခံတော့ဘူးလေအစက်ကောင်ဝิญဉာဏ်ကောင်လက်မခံတော့ဘူးလေနံကြောင်ရုပ်ကျိုးဟုတ်တယ်နံနဲ့ရုပ်လုံးနေကြတော့သိပြီနော်အခုဒီလိုမဟုတ်ဘူးဒီရောတမောမောကတော့မြင်နေနော်ဒါမျိုးကိုအတ္တဝါဒမစွန့်ဘူးသူရုပ်နဲ့မစည်းဘူးလေအဲ့ဒါဘာထင်ချက်လေရုပ်နဲ့မစည်းတာထင်ရှားလို့ဘုန်းကြီးလုတ်ကြံလို့ပြောတာမဟုတ်ဘူးနော်ကြည်နေရတယ်ဘုန်းကြီးပိုးလေးတင်ထားတယ်ညင်ချမ်းရည်နဲ့အမှန်တရားဆိုပြီးပိုးတင်ထားတယ်အဲ့ဒီကိုရင်ကစာရွက်ကိုရိုက်လို့ကိုထိပေးလိုက်တာအဲ့ဒီမှာရှိတယ်ဘုန်းကြီးအကောင့်လေးဝင်ကြည့်လိုက်အောင်အရှင်အခါသရာရိုက်ထိလိုက်အဲ့ဒီအကောင့်လေးဝင်ကြည့်လိုက်ညင်ချမ်းရည်နဲ့အမှန်အဲ့ဒီဂူရီကိုရင်ကစာအများကြီးရိုက်ထိလိုက်တယ်မဘုန်းကြီးတော့ရှုပ်ချမြတ်တဲ့ရှင်လို့မဟုတ်ဘူးနော်အမှန်စည်းစီရှင်လို့ပြောတာအဲ့ဒီမှာလမ်းဆုံးနေတာအများကြီးဟိုနိုင်ငံရှားသားတဲ့လမ်းဆုံးတာကအကြောင်းမဟုတ်ဘူးနော်ဟုတ်တယ်နော်ဘုန်းကြီးတို့ဗုဒ္ဓဘာသာအစ်စ်တွေလည်းဒီလိုလမ်းဆုံးလိုက်သွားပြီလေနင်းမလန်းပြောက်ပြီလေဟိုမှာငါ့ကိုလာအထုတ်တယ်စင်ကြီးချမ်းမှုလာချတာလေအဓိကတရားအထုတ်တယ်ဆိုတာနိုင်ငံရှားသားတဲ့တရားထုတ်တော့ဘာကိုလိုလားအထုတ်တယ်ထင်တယ်နင်းမလို့ရှင်လို့မဟုတ်ဘူးစိတ်ရှင်းသာမှုရဖို့အတွက်ညီချမ်းရဲ့သဘောပေါက်ဘုန်းကြီးပြောတာသဘောပေါက်နားထောင်တော့နိုင်ငံရှားတဲ့နင်းမနာမဆိုလို့မဆိုင်ဘူးသူတို့လို့ရှင်တာပါပြစ္ဆုတ်ပံမှာစိတ်ညီချမ်းဖို့အတွက်လို့ရှင်တယ်ဟုတ်တယ်နော်ဒါကြောင့်အိန္ဒိယထဲမှာယောဂကျင့်စဉ်နဲ့လေသူတို့လုပ်နေကြတာအများကြီးရှိတယ်နိုင်ငံခြားတယ်နော်မြန်မာနိုင်ငံရောက်တော့တရားထုတ်တယ်လို့ပြောတယ်လေဟုတ်တယ်နော်ဟိုမှာတော့ယောဂကျင့်စဉ်နဲ့စိတ်ငြိမ်းချမ်းဒီမှာတရားစခန်းတွေဝင်နေအဲ့ဒီရောရောမမကြည့်တယ်ထွက်အဲ့ဒီညှင်းရှင်းမှုချကြတာအခုလေဒီလိုပဲဂျင်းပါတာတရားထုတ်တယ်ဒီကရောရောမတွေ့တယ်ဖြစ်ဖြစ်ပြက်နာတွေ့တယ်ရေပွဲသလိုတွေ့တယ်ဝိပဿနာအားကောင်းတယ်လို့စာရေးတယ်ဒါမဲ့ဟိုဂျင်းပါတာပါလေအတ္တဝါဒမပြုတ်ဘူးဆရာကိုကြည်စုတင်တယ်တဲ့ကျွန်တော်နင်းပန်ပြောင်းမယ်ခွင်ကောင်ဆရာလုံးစိတ်တွေလေဒီခွင်ကဘာဆိုင်လဲတဲ့ဝိပဿနာအားကောင်းတယ်လို့ရေးတယ်လေဘုန်းကြီးလုံးကျင်လို့ပြောတော့မဟုတ်ဘူးနော်ဘုန်းကြီးတင်ထားတဲ့ပိုးလေးရှိတယ်အဲ့ဒါဖက်ကြည့်အောင်အဲ့ဒါဆိုရင်နှစ်ခုလွှဲနေပြီနော်မပညာရှိတွေကလွှဲမှန်းသိတယ်နော်ပညာမရှိတဲ့ဘုကလွှဲမှန်းမသိဘူးနော်ဟာတစ်ခုလွှဲနေပြီဒါတို့ဗုဒ္ဓဘာသာထေရဝါဒဆိုင်မှာနာမရူပပရိစ္ဆေဒဉာဏ်ကိုရတာနဲ့ဒီတိဝိသုဒ္ဓိအတ္တမရှိတော့ဘူးလေအခုဖြစ်ဖြစ်တယ်မလို့ဝိပဿနာအားကောင်းလို့အတ္တရှိသေးတယ်ဆိုရင်တခုခုလွှဲနေပြီဘောဒါဆိုရင်အဲ့ဒါပြောတာဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဟာတခုခုလွှဲနေတာပဲအဲ့ဒီဉာဏ်မရှိတဲ့ပုဂ္ဂိုလ်ဘာမှသိဝဲတာကဟိုဆရာပြောင်းပြီးပြီလေအဲ့ဒီတကယ်တကယ်ပရိယတိပညာရှင်တွေကြည့်လိုက်ရင်ဟာဒါတခုလွှဲနေတယ်ကွာဝိပဿနာလေးပြောတယ်အတ္တဝါဒလည်းမစွန့်ဘူးဟုတ်တယ်နော်ဒါတခုလွှဲတယ်မလားအဲ့ဒါပြောဒီကစားလွဲတာအဲ့ဒါသဘောရောမအဲ့ဒါကာယဝိညာဉ်နဲ့စီးလွဲရတယ်သူယုံနဲ့စီးတာမဟုတ်သေးဘူးသဘောကိုဗာနဲ့စီးလေကာယဝိညာဉ်နဲ့စီးလို့ရတယ်အဲ့ဒီသဘောလေးတွေပျော်ပြီးပြတ်စလဲစီးရနော်ဘုန်းကြီးတခုပဲပြတာနော်နောက်ရှိသေးတယ်ဒီမှာကိုရင်ကအမေမဟုတ်ဘုန်းကြီးချုပ်ချရှင်မြတ်တယ်ရှင်လို့ပြောတာမဟုတ်ဘူးနော်စီးအောင်ပြောကိုရင်ကအမေဒီမှာဆရာဥပခင်စီမှာတရားအထုတ်တယ်အထုတ်တော့ပါလေသူဝိပဿနာရဆော့တယ်လို့ပြောတယ်အဖေတော့မရခဲ့ဘူးတဲ့မဟုတ်ကိုရင်ကရေးတဲ့စာထဲမှာပါတာပြောတာနော်ဂိုရီကြီးကိုရင်ကမှဇေယမောင်ဥကိုလေးကမြန်မာပြန်ထပ်တာဆရာဥပခင်စီကိုစာလှမ်းရေးတာအဲ့ဒီအမေဘုန်းကြီးတခုပြောရှင်လို့ပြောပြတာအမှားမစီစိတ်တောင်လို့ပြောပြတာလေအမေဒီကဥပခင်စီမှာတရားအထုတ်ခဲ့တယ်ဝိပဿနာအားကောင်းလို့ပါတယ်ရခဲ့တယ်လို့ပါတယ်အဖေတော့မရခဲ့ဘူးလေကိုရင်ကမှဒါမဲ့ဟိုဆိုရှယ်လစ်အစိုးရတက်လာတော့သူတို့အကုန်လုံးပြည်သူပိုင်းစိတ်နေလေဟိုမှာဗန်ဒီလက်ဆောင်ဆဲဆိုတော့သူပိုင်တာမရဝေးစထေးတယ်လေသူထေးကြီးတယ်လေဆောင်ဆဲတယ်ပိုင်တယ်လေ
era asoya thing le duro India pian jare going a bit di ma chan khede India pian twa no da be me going a ame ne ma kaung no edi yauk twa de ame dalaw vipadana ya twa de poggo di ma su u le ya ma si bu edi missa wada sesan le win twa de de tadi chabi na thong no phong ji ku ja da su u le chen neဟုတ်တယ်မိစ္ဆာဝါဒရှိတယ်ဒီမှာဂျင်းသူကဝါဒပဲလေအဲ့ဒီဗျမနာဘာသာဆိုမိစ္ဆာဝါဒပဲလေအဲ့ဒီဇိုးအမေအဲ့ဒီမိစ္ဆာဝါဒဝင်သွားတယ်လေအမှောင်ဖုံးလွှမ်းသွားပြီတဲ့သူစားလမ်းရင်ဒီကဝိပဿနာရဆိုတယ်နော်ဟိုမှာမိစ္ဆာဝါဒဝင်သွားတယ်နော်ဒါပြောင်းပြန်လဲကြီးအောင်ဝင်လို့ပြောတော့နော်ပြောတိုင်းလက်ခံလို့မရဘူးနော်လို့ပြောတာသဘောပေါက်တယ်နော်နောက်တော့ခွင်ကအဲ့ဒီမှာဝိပဿနာပြန်လို့ပြတယ်အဲ့ဒီခန္ဓာကိုကြနောက်တော့နှလုံးကြီးမှာနှတစ်စီးလောက်တရားရဖို့အဆင့်တော်ရောက်ဆိုလို့ပါတယ်စာမှာနှလုံးကြီးမှာနှတစ်စီးလောက်တိအထာဒါကြည့်လို့ရတဲ့အဆင့်ဖြစ်သွားတယ်လို့ပါတယ်ဘုန်းကြီးတို့မမြင်လို့ပြောတော့မဟုတ်ဘူးနော်ဒါမြင်တယ်ဒါမဲ့ဟိုဝိပဿနာစစ်မစစ်ကိုဘုန်းကြီးသုံးဆက်ပြတာပါသူတို့မမြင်လို့ပြောတော့မဟုတ်ဘူးဒါလေးမြင်တယ်ဟုတ်တယ်ဒါပေမဲ့ဘုန်းကြီးတို့စာပေမှာငါပါလေနာမရူပပရိစ္ဆေဓာကိုဉာဏ်ကိုရရင်ဒီထီဝိဆိုအဲ့ဒီပုဂ္ဂိုလ်တော်ဟိုမိစ္ဆာဝါဒဝင်ဦးမလားလီပြီဟုတ်တယ်နော်ဒါပေမဲ့ဘာလဲဆိုရင်အဲ့ဒီလိုရောရောမမကြီးနေတာဘာဖြစ်လို့စိတ်ငြိမ်းချမ်းမှုကိုရတယ်စိတ်ချမ်းသာတဲ့မျက်မှောက်ချမ်းသာတဲ့ကိလေသာမဝင်ဘူးလူကောင်းဖြစ်လာတယ်အဲ့ဒီကိုရင်ကနောက်ဖို့မှာဓမ္မရည်စုကြောင့်မရေးထားတယ်ရှိတယ်ဒီတရားကိုအားထုတ်ရင်လေဘာပြောလေသီလားသူတို့ဘာသာကိုဆွဲရမှာမလို့ဘူးနော်ဘာပြောလေသီလားဂျင်ကအားထုတ်ရင်လေဂျင်ကောင်းဖြစ်လာရမယ်တဲ့ခရစ်ယာန်ကတရားအားထုတ်ရင်လေခရစ်ယာန်ကောင်းအစ္စလမ်ကတရားအားထုတ်ရင်လေအစ္စလမ်ကောင်းဖြစ်လာရမယ်ဟိန္ဒူကတရားအားထုတ်ရင်လေဟိန္ဒူကောင်းဖြစ်လာရမယ်တဲ့ဗုဒ္ဓဘာသာကတရားအားထုတ်ရင်လေဗုဒ္ဓဘာသာကောင်းတရားကလူကောင်းကိုဖြစ်စေတယ်တဲ့ပြီးဖုန်းပြောတာနားလေတယ်နော်သူစိတ်တည်ကြည်လာတယ်လေတည်ကြည်တော့ညှင်းရှမ်းလာတယ်လေညှင်းရှမ်းတော့စိတ်ကောင်းဝင်လာတယ်လေဘုန်းကြီးစာတစ်ခုမှတော့ဖယ်ဘူးသေးတယ်ကိုင်းကအိန္ဒိယရောက်တော့ငါသူ့ကိုစမ်းဆက်တာထောင်သားတွေကိုတရားပြခိုင်းတယ်ထောင်သားတွေယဉ်ကျေးလာတယ်လက်ခံတယ်ဟုတ်တယ်လေစိုက်ကိုစူးစိုက်ပြီးတော့ရှာလိုက်ရင်စိတ်တည်ကြည်တော့လူစိတ်တွေပျောက်တော့ဗောလက်ခံပါတယ်ဘုန်းကြီးဒါပေမဲ့ဟိုပြောနေတာကဝိပဿနာစစ်မစစ်ကိုစစ်ပြတာသဘောပေါက်တယ်နော်အဲ့ဒီရောမောရေပွဲသလိုဒီခန္ဓာကမြင်နေတာဟာယုတ်ပရမတ်မဟုတ်ဘူးဒီလိုပြောလို့တာအဲ့ဒါဘာခေါ်လဲအထာပညာတိဘာပညာအထာသဘာဝလက္ခဏာဖောက်ပြန်တဲ့သဘောကသဘာဝလက္ခဏာအထာပညာဒါပရမတ်မဟုတ်ဘူးနော်ပေါ်ပြီးပြည့်တဲ့သဘောကသာမညာလက္ခဏာအထာပညာနှမျိုးပါတယ်ယုတ်ပရမတ်တစ်ခုမှလက္ခဏာနှမျိုးပါတယ်မထပါယုတ်ပရမတ်တစ်မျိုးမှလက္ခဏာနှမျိုးပါတယ်သဘာဝလက္ခဏာအထာပညာကတစ်မျိုးသာမညာလက္ခဏာအထာပညာကတစ်မျိုးအဲ့ဒါကိုဝိသုဒ္ဓိမေကအဲ့ဒီလက္ခဏာအထာပညာကိုဝိညာဉ်နဲ့သိနိုင်ပါတယ်ဘုရားစာတန်နဲ့ပြောပြတာဝိသုဒ္ဓိမေကဘာပါလဲအဲ့ဒီအထာပညာကိုဝိညာဉ်နဲ့သိနိုင်ဒါမဲ့နိမ့်မယ်မရဘူးညံမဟုတ်လို့လေသဘောဟုတ်တယ်နော်အခုလေဒီလိုပဲစိုက်ချလိုက်ရင်ဘာတရားမှနာစရာမလိုအဲ့ဒါတွေးဖို့တဲ့လေဘာတရားမှနာစရာမလိုဘူးဒီပညာတဲ့ဘာမှမလိုဘူးစိုက်ချလိုက်ရင်တွေးပြီဘယ်သူမှမဆိုတွေးတယ်အဲ့ဒါကိုအမခံတဲ့ဘုန်းကြီးဘာကြောင့်လဲသူကဝိညာဉ်နဲ့စီးလို့ရတယ်လေညံမမလို့တာဟုတ်တယ်နော်အခုတရားသမားတရားမှာ60လောက်ကအဲ့ဒီပညာမှာစောင့်တင်နေတာမြန်မာနိုင်ငံမှာလေဘာကြောင့်စောင့်တင်ရလဲသဘောကိုသူတို့ကိုယ်ကပါရမတ်လုပ်ပိုက်တော့သဘောကအထာပညာပါရမတ်မဟုတ်ဘူးနော်ဘုန်းကြီးစာပဲတိကြတယ်နော်သဘောကိုဆောင်ထားတဲ့ယုတ်တရာမှာပါရမတ်တရားကပါရမတ်နော်သဘောကပညာနော်တရားကပါရမတ်နော်သဘောတရားဟုတ်ပြီနော်ဖောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်တရားမထဘာဖောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်တရားညွှဲစီးတဲ့သဘောကိုဆောင်ထားတဲ့နံတရားဟုတ်တယ်နော်ယုတ်နဲ့နံယုတ်ကဘာကိုဆောင်ထားလဲ
ဖောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ယုတ်တရားညွှဲသီးတဲ့သဘောကိုဆောင်ထားတဲ့နံတရားဖောက်ပြန်တဲ့သဘောကပညာယုတ်တရားကပရမတ်ပဲထားပါညွှဲသီးတဲ့သဘောကပညာနံတရားကပရမတ်သဘောပေါက်ပြီနော်ဒါမဲ့နံနဲ့ယုတ်မှာနံပရမတ်မှာသင်တယ်မရှိဘူးယုတ်ပရမတ်ပေါင်းစုလိုက်ရင်သင်တယ်ပေါ်လာဒီမှာကြည့်ဘုန်းကြီးတော်ကောင်လို့ယုတ်ပရမတ်အစစ်တက်ကြတဲ့ပေါင်းစုနေတာပရမတ်အစစ်တာဟုတ်တယ်နော်ဒါမဲ့ဟိုပညာပရမတ်ကိုတကယ်စဲမသိတဲ့ပုဂ္ဂိုလ်တွေကဘာမှဒါလည်းမခံဘူးဒါကိုခွေးဟောင်ခံထားပညာတဲ့သဘောကိုဒါလွေးပြီဒါလွေးစရာလွေးသွားပြီဟုတ်တယ်နော်ဒါပရမတ်အစစ်ဒါခွေးဟောင်ခံတာပညာမဟုတ်ဘူးဒါကပရမတ်အစစ်ယုတ်နဲ့ဒီမှာမှီနေတယ်နာမသနဲ့မရှိဘူးနော်နာမနော်နဲ့ဒီမှာမှီနေတယ်နော်သူနာမသနဲ့မရှိဘာကြောင့်မရှိရလဲဘုန်းကြီးဒီမှာရေးထားပါတယ်ယုတ်ထက်ဆက်နဲ့တိဆက်ဟုတ်တယ်နော်ယုတ်ကပါလေထက်ဆက်ထက်ပြီးတော့ဆက်နေတယ်ဟုတ်တယ်နော်ကျိုးလွန်းလို့လေကျိုးလွန်းထက်ဆက်လိုက်မရှိတော့ဘူးလားအခုလေးပဲယုတ်ကလေးတိုးအစင်တိုးပေါ်လာတယ်ဟုတ်တယ်နော်ဘာကြောင့်လဲဘူဒါယုတ်ပါလို့ယုတ်ကလေးတွေတိုးလာတယ်နော်ကလေးတုံးကဒီလိုမဟုတ်ဘူးနော်ကလေးတိုးလာတယ်နော်ယုတ်မှတိုးလာတယ်နေမှာမတိုးဘူးနေမှာသင်တယ်လေမရှိဘူးဒီမှာတိုးလာတယ်ယုတ်ပရမတ်အစစ်ကပါလေကလေးတိုးလာတယ်တိုးလာတော့ယောက်ျားဖြစ်ဖို့ကံပါတော့ယောက်ျားပုံနဲ့ပိုင်ချလိုက်တယ်မိန်းမဖြစ်ဖို့ကံပါတော့မိန်းမပုံနဲ့ပိုင်ချလိုက်လူဖြစ်ဖို့ကံပါတော့လူပုံနဲ့ပိုင်ချလိုက်တယ်ခွေးဖြစ်ဖို့ကံပါတော့ခွေးဘဲမှာခွေးပိုက်ချင်းမှာပရိသန္ဓေနေဖို့အဲ့ဒီယုတ်ကလက်ကိုဘာနဲ့ပိုင်ချလိုက်တယ်ခွေးပုံနဲ့ပိုင်ချလိုက်တယ်သတိထားနော်တော်လည်းအစစ်စစ်ပြောနေတာနော်ဒါညံမရှိမသိဘူးနော်ရောမောမောကလူတိုင်းသိနိုင်တယ်နော်ရောမောမောလူတိုင်းသိလို့ရတယ်အခုနပြောခဲ့ပြီနော်နိုင်ရတရားပြတယ်ဒီတိုင်းသွားနေကြပဲဘာတရားမှဒေါင်းနာစေအောင်မလုပ်ဘူးဒါမြင်နေတာပဲဒါဆိုညင်ချင်မှုအေးလို့ရတယ်တစ်စဲလုံးနဲ့ဒီတိုင်းသွားမှာပဲဒါမဲ့ညင်ချင်မှုတော့ရမယ်နိဗ္ဗာန်တော့မရဘူးဆိုတော့ညင်ဝင်ဖို့မလာဘူးလေဘုန်းကြီးတို့စာပေဗုဒ္ဓစာပေမှာယထာဘုဒ္ဓနိဗ္ဗိဒမဲ့ယထာဘုဒ္ဓမကြိုက်ဘယ်တော့မှမညင်ဘူးအဲ့ဒါကြည်တစ်စဲလုံးကြည့်လေဒီစိတ်ညင်တော့ညင်ချင်မှုရမယ်အကုသိုလ်ဝင်တယ်လို့ပြောတာမဟုတ်ဘူးနော်စိတ်ငြိမ်းချမ်းမှုရမယ်နိဗ္ဗာန်ဒါပညာမှာစောင့်တင်နေလို့လက္ခဏာသဘောပညာမှာစောင့်တင်နေလို့ဟုတ်တယ်နော်ပရမတ်ကိုမရောက်ဘူးဘုန်းကြီးတို့စာပေမှာကပညာနဲ့ပရမတ်ဟာမိနဲ့မိအောင်ဟိုပညာနဲ့ပရမတ်လှုပ်ထားတယ်လေဒါကြောင့်လေပိုင်နှစ်တော်တော်လေးအသေးစိတ်ပြောတာဘုန်းကြီးပညာရှင်တွေတော့ပြောနေတာနော်ဒါပညာမရှိဘာမှမလုပ်ဘူးစီးဘုန်းကြီးကလက်တွေကိုယ်တွေသမဒါဘာမှမဆိုင်ဘူးအခုဘုန်းကြီးဟောနေတာကိုယ်ရေးသမားနဲ့မဆိုင်ဘူးကိုယ်ရေးသမားဆိုရင်ဘာမှလက်ဆုံးမလဲရောမောဖောက်ပြန်တယ်ပေါ်တယ်ပြက်တယ်ဒီမှာလက်ဆုံးမယ်နော်ဒါကိုယ်ရေးနော်ဝိညာဉ်စီနော်ဒါလောက်မှလက်ဆုံးနေလိမ့်မယ်အခုဘုန်းကြီးပြောတာကပညာစီအစင်းအောင်ပြောနေတာနော်ကိုယ်ရေးကလေးဘုန်းကြီးလက်ခံပါတယ်သူတို့တွေးတာကိုမတွေးလို့မဆိုဘူးလို့တွေးတယ်နော်ဒါမဲ့သူတို့တွေးနေတာယုံမဟုတ်ဘူးလို့ဘုန်းကြီးကပြောနေတာဗါလေသဘောအထာပညာလို့ပြောတာနော်ဖောက်ပြန်တယ်သဘောလက္ခဏာအမှတ်သာအထာပညာသူတို့ပရမတ်ကိုတွေးတာမဟုတ်သေးဘူးလို့ပြောတာပရမတ်ကဆောင်ပြနေတယ်သဘောကိုတွေးနေဘုန်းကြီးပြောတာဒီတကူကောင်လုံးကယုတ်ပရမတ်အစစ်တက်ကလေးတွေပန်းကူးလာတော့မဟုတ်ငယ်ကတော့တလောက်ကြည့်လာမရှိဘူးနော်အမေဘိုက်ထက်ကကြည်အဲ့ဒါပရမတ်ကြည့်လာတာနော်ပရမတ်တက်ကလေးပန်းစုလို့ကြည့်လာတာနော်ယုတ်ထဲဆက်ကတဲ့နဲ့ထွက်တာနော်ဟမ်နေမှာမကြည့်ဘူးနော်ဖျားကိုတော်တိုင်ကလည်းဘုန်းကြီးပြောပြီနော်ပထမံကလလံဟောတိကလလာဟောတိအဘုဒ္ဓံအဘုဒ္ဓဇာယတိပေစီအဲ့ဒါဖျားဟောတာနော်ပထမကလလာရေကအမြုပ်သွေးခေသားတဲ့ခေမငါဖျားဟောတယ်နော်ယုံမဟောတယ်နော်နေမှာကြတော့ဗာလဲအာသရိတံကုဟသယံဓမ္မပဒဒါကသံယုတ်ဖျားဟောနေလို့ဆိုရမယ်နော်ကိုဒီမကိုဒီမတွေးလို့ပြောတော့မဟုတ်ဘူးဒါမဲ့စာပေထဲမကိုင်းရင်တော့လက်မခံနိုင်ဘူးဘုန်းကြီးတို့စာပေကပါလေပရိယတ္တိမှန်မှာပฏิပတ်တိမှန်ပရိယတ္တိမမှန်ရင်ပฏิပတ်
တရားလို့တော့ပฏิပတ်လို့ခေါ်တယ်နော်ပฏิပတ်တဲ့နိမမရဘူးနော်ဦးဆောင်တင်နေတာယေသူသဘောလေးမှာဆောင်တင်ပြီးတော့တစ်စဲလုံးလေးဒီတိုင်းသွားမယ်မရဘူးနိမအာမခံတယ်ဘုန်းကြီးညီချင်မှုတော့ရမယ်လေနိမနော်ဘာကြောင့်ဟို support ပြင်းရဲ့ပုံမှာဆောင်တင်နေတာသူတို့ဘာပြောလဲပါရမတ်တဲ့အမုံညာကရိယာလေးပဲရှိတယ်တဲ့ပါရမတ်ဒီလိုပြောတယ်နော်ဘုန်းကြီးဦးပြောတာကဒီလိုမဟုတ်ဘူးနော်ဘုရားဟောတိုင်းဆိုရင်ဒါတကူအောင်လုံးကပါရမတ်အစစ်ဒီတကူအောင်လုံးကပါရမတ်အစစ်ဒီဘုန်းကြီးကင်ထားတဲ့ရဲတောင်လေးပါရမတ်အစစ်ဒီပန်လင်လေးပါရမတ်တလောကလုံးစိတ်စေတရုပ်ပဲရှိတယ်လေမရှိပညာရှိပါရမတ်ဆိုဟုတ်တယ်နော်ရှိတာပါပါရမတ်နော်အခုဘုန်းကြီးပါရမတ်မထိုင်နေတာနော်ဒီပါရမတ်နော်ဒီအလုံးပါရမတ်နော်ဒါအလုံးပုံလုံးပါရမတ်နော်ဒီပါရမတ်ကရုပ်ကလေးတွေပုံစုနေတာနော်ဟုတ်တယ်နော်အခုလုံးပါရမတ်နော်တော်လို့ဒီပါရမတ်နော်ပညာကိုမရှိဘူးနော်ပညာအခုလုံးပါရမတ်နော်ပုံစုနေတယ်နော်အဲ့ဒီဓက်ကလေးတွေပုံစုလိုက်တော့ဘာဖြစ်လာလဲဒီမှာအဝိုင်းစံနဲ့လည်းပေါ်လာပြီဒီအဝိုင်းစံနဲ့ငကိုရှိလားမရှိဘူးအဲ့ဒီပါရမတ်ပုံစုပြီးတော့သူအဝိုင်းစံနဲ့ထွက်ဒီမိုက်တိုင်စံနဲ့ငကိုရှိလားဒီလူစံနဲ့ငကိုရှိလားပါရမတ်ဓက်ကလေးတွေတိုးပေါ်ပြီးတော့ဖြစ်လာတယ်ငကိုမရှိဘူးမရှိပညာဘောပေါက်တယ်နော်ငကိုမရှိတဲ့နဲ့မရှိဒါပေမဲ့မင်းရှိမင်းအောင်ရှိရတယ်လို့ပါရမတ်ပုံစုလာလိုက်တာနဲ့စံနဲ့ပေါ်လာပြီမပေါ်ဘူးလားတွေ့စနေတယ်နော်ရုပ်ပရမတ်မရှိရင်ဒီစံနဲ့မရှိဘူးနော်ဟုတ်တယ်နော်ရုပ်ပရမတ်ဓက်ကလေးမရှိဒီစံနဲ့မရှိဘူးနော်ပညာမရှိဘူးနော်ဒီလူကောင်ပညာမရှိဘူးနော်အဲ့ဒါပဲငကိုမရှိဘူးနော်ပညာဟာဒါပရမတ်ပုံစုရင်စံနဲ့လေထက်ကိုဒါဆိုရင်ပညာပရမတ်ကိုတကယ်တွေ့စဲလို့စီးတဲ့ပုဂ္ဂိုလ်ကဒီစံနဲ့လက်မခံလို့ရမလားအဲ့ဒါပဲရှိကိုဘိရုပ်ရှိလို့စံနဲ့ရှိတာအဲ့ဒီလူပုံပေါ်နေလို့လူလို့ခေါ်ထားတာလူမှာတော့ယောက်ျားပုံပေါ်လို့ယောက်ျားလို့ခေါ်တာမိန်းမပုံပေါ်လို့မိန်းမဟုတ်တယ်လေဒါယုံနဲ့ကိုအဆွေပြုလို့ပေါ်လာတဲ့သဏ္ဍာန်ယုံနဲ့ကိုအဆွေပြုလို့မှေးထားတဲ့ပညာအဲ့ဒါကိုစပေကဥပါဒာပညာယုံနဲ့ကိုအဆွေပြုလို့ပေါ်လာတာယုံနဲ့မရှိရင်သဏ္ဍာန်မရှိဘူးယုံနဲ့မရှိရင်လူမရှိဘူးယုံနဲ့မရှိရင်ယောက်ျားမရှိဘူးယုံနဲ့မရှိရင်မိန်းမယုံနဲ့ရှိလို့သဏ္ဍာန်ယုတ်ရှိလို့နိုင်တော့ဖေတာယုတ်ရှိလို့သဏ္ဍာန်ရှိတာသဏ္ဍာန်ရှိလို့ယောက်ျားလို့ခေါ်တာဟုတ်တယ်နော်ယောက်ျားစံနဲ့ယောက်ျားပေါ့မိန်းမစံနဲ့ယောက်ျားပေါ့အဲ့တော့ဒါသမုဒိသစ္စာဟုတ်တယ်နော်ယုံနဲ့အရှိကပရမတ္ထသစ္စာဒီသဏ္ဍာန်တွေကငကိုမရှိဘူးနော်နာမည်တဲ့ငကိုမရှိဘူးနော်ယုံနဲ့အပေါင်းစုပေါ်မှာသဏ္ဍာန်ပေါ်လာတယ်ယုံနဲ့အပေါင်းစုပေါ်မှာမေးခေါ်ထားတယ်ဒါဆိုရင်မင်းရှိလို့မင်းအောင်ရှိတာဟုတ်တယ်နော်မင်းကိုလက်ခံရင်ဘာလက်ခံရမလဲမင်းအောင်ကိုလေရုပ်ကိုလက်ခံရင်စံတယ်လက်ခံရမယ်ဟုတ်တယ်နော်အခုတရားသမားလောကမှာစံတယ်လက်မခံရှင်ဘူးနာမည်လက်မခံရှင်ဘူးပညာတဲ့ဒါအဆွေဝင်သောမှာကြောက်လို့သူဘာလုပ်လဲသူလို့စိုက်ကြည့်လိုက်တော့သဘောလေးဟုတ်တယ်နော်အဲ့ဒီသဘောလေးကိုယ်တိုင်ကသူတို့စိုက်ချနေတဲ့အမုံညာကရိယာသဘောလေးကိုယ်တိုင်ကဒီရုပ်ကလေးတဲ့အစုကထွန်းပြနေတဲ့လက္ခဏာသဘာဝအဲ့ဒီရုပ်တဲ့ကလေးအစုမရှိရင်ဖောက်ပြန်တဲ့သဘောပဲကလာမလဲညံနဲ့နင်းနေဆက်လိုက်ရင်ရတယ်သူတို့မဆက်ဘူးသူတို့အတင်းမျက်စိမဲ့ပဲအတင်းချနေတာသူတို့အတင်းကြိတ်ချတာအဲ့ဒါကလွဲတာသူနင်းနေပေါ်မှာညံလေးလွှဲလိုက်ပြီလေအဲ့ဒီသဘောလေးဘယ်ကထွက်လဲဖောက်ပြန်တဲ့သဘောဘယ်ကလဲဟုတ်ငရုတ်စီကိုစားရတဲ့အစက်လေးဘယ်ကလာလဲဟုတ်တယ်နော်အစက်တော့ထွက်တယ်လေအဲ့ဒီဘယ်ကလာလဲအရင်မဆိုင်ဘူးလေသူတို့အရင်ကိုမဆိုင်တာအဲ့ဒီသဘောလေးမှဆောင်တယ်ပြီးတော့ဒါအဲ့ဒီငရုတ်စီမရှိရင်ဒီအစက်ဘယ်ကလာမလဲဒါပဲငရုတ်စီရှိလို့ဒါမတွေ့တာမှသူတို့ချုပ်ပါအခုလေဖောက်ပြန်တဲ့သဘောကဒီရုပ်ကထွက်တာနော်ဒီရုပ်မရှိရင်အဲ့ဒီသဘောကပညာဒီရုပ်တက်ကလေးအစုကပရမတ်ဟုတ်တယ်နော်ဒါကပရမတ်နော်အခုဖောက်ပြန်တဲ့သဘောလေးက
Sabawa, Lekana, Eta, totally Sisida Vera. That Messi Miloshulum Yabuno, they are Naame, ascending, Nalunzayame. Samadidi Pijan, the Sheshi, Metab. They are Mango, Jana Shin, ascending, no, the Nesheshi, Samadidi Shide. Who from you holiday, ascending and the Lungwing. How below do a Yanjara number two, ascending the Lungwing, Pinya Pitolim. Ha, do I talk that? Meta, deep whom you are, Abudro went a lime. Pungi, sit on Kalime. Below what did I am the Pungi? Huh? Sumia is a Hoberman and Horde, Dipuni is a Hopping and a Horde. Below, ha, Pungi money, the Azulari no. Demon Lightmentary no. Pungi Sauli took that no. Pinya Permede, huh? Lekana went at it. Pungi Sawa took that, South Conolo Todavi. Demon Lightly went at it. A column Bazumus de Azulari Pungi mine. Then when you see Asumpiano. The Boha at her the Yati of Millie. When you say a preacher got some better, a wood the Yati me a wood. Paupian as the Homa, you to be less only Jare. Eddie Paupian as the Boha, Yogiaga Song Yarano. The Paul, they are. They are you, the Foga, Pinya. The Foga, Pinya. They are you, Yogiaga, the Fogo, Song Yarano. How do you know? The Yodia machine is Fabian of Begalamle. Oh, did when you see the Madiga Dicom Lemham? That's the polygo side. How did? Puni Lecamare. It is the polymas and a Mishiba. That's what opinion lay. The polyma, Mishi other Lecan, eh? And when you say the Yobrama doesn't a shino. Decala Ponsulo, Lucena Bonando, Lulus Emiliano. Yo Asimado. Upon Susan and traded no. Host the whole Pinyamaro, San Mishibuno, Lekane Pungi. Damn it is the poly, but a mamma who boo, Sura of Yolore. Eta, Pinya, Eta, what Yasamatama, Kusi, Lagabale, the war, Parama, Dago, Quehong Kanta, Pinya, a Bidza Maharata, Guru, Sharo Yidaba Babiola, Pinya, Pinya, the Misa, DT. Ama si Swavibo, Mimatanangan Sora Eragadora. Bidza Maharata Guru say Miamanagama Buek Combino. Edipoga, Pinyami, Pinyazi, Miss Puni Samari is like it is a Swavibo. Pinyami, Pinyazi, Miss Adima, Pialum, Miss Adile. How do you know? I may she is a Miss Adipo. Akudo war. That appears at it all. But no, Miss Adrian opinion and Bassine, huh? A Michidele, a Pichidele, Piamola, Piam Miss Adrian is a homela. A Mipago looked you about a Pia homela. Who was like it's a poor lady doing it all. So we did the mat, the Kulum for Agazora. That is the four per Massamadi Halley, totally Chelsea Agone. Could read the money. Tialama Logama, could read the mate, Chelsea Agona Mishu. Punja tweeting up your Bajon is Korea mentioning it. Korea mentioning it. Tell us, Dali tweeted the poly tweeted. How the Amuya Kri Ali Bam, she would twin it. Yakala, heck on, damn Hosey Woo, mean twin opinion. That's the form Pinya, does it? Hado was son and Lama Bione. To Korea, I told the Korea Mintara. Son and Lama Bione. Sagat the Shagwale, Korea the Shagwale. She did Messima Saquini, Yami Muguale. Now there she did Messima Saquini, Nimami Muguale. Did you no? Sabi Prius or a Baman on Mazilubia. Piopame Pungi. Yes, Opera, Prinimam sang thinking, Anana Pusile, Anana Nga Pia Prinima Sandala Mopunele, di Damana Williams or Death Adana. Say no, say a pay up Shilly made. Prieti a piano, Cosaro no. Any Prieti machines, Wobino, who Prieti go soca la jare, Sagatasha. Adi Prieti go attend the Piperaha, Piago Piravili. How do you know? The critic Padibatama assisting Prieti go combo of the home. The law assisting Prieti machine is in Namla. Prieti
몰래 고리 요야마마로 밤만 모르구나. 풍이 변이나 고잉아 대합자 보내 뼈비너. 사마리네 사이샤라이 디마 제뼈 원네 샤라이 칸나도 골롱 사이지라 에디 요야마마 밤을 모르게 에디 사레 모르고 달라우티. 야비. 아구디 빙예 퍼메 디로 에타 빙예 풍지 베네빠 호빌리 모디고 달라우 호보 디 사비 머신 야말라. 또비. 사비고 텐데레. 저 고되고 왜 텐데지네 소이. 에라 벼라. 위니 세아ဖွေ6가 닝반 로로 센단 တက်인사ပြန်ရဖို့ခဲသူပရိတိကိုစော်ကားတာဘုရားစော်ကားတာလေအဲ့ဒီဘုရားစော်ကားရင်သူတို့ပရိပရိလုံးနဲ့စိတ်ချမ်းသာမှနေလေဟိုပရိတိသာသနာဆိုလို့ဖြစ်စီတာလေစာကားတရားတို့စာနဲ့လာအောင်ပြောနေဆိုတော့ပရိတိပေတာမဟုတ်ဘူးလားမဟုတ်လေစာနဲ့လာမပြောနေဆိုတော့ဘာပေတာလဲပရိတိပင်ဘုရားပေတာပဲတို့ကိုယ်ဖျားလည်းမလို့ဘူးဒီလိုမဟုတ်ဘူးလားသူတို့စကားတခွန်းဘယ်လောက်ရောက်သွားလဲဆိုတော့မသိတာနော်ဆိုးတာလေစာမလို့ဘူးဖျားမလို့ဘူးတူတူပဲစာမလို့ဘူးနဲ့ဖျားမလို့ဘူးဆိုတာတူတူပဲဒါဖျားပေးတာဟုတ်တယ်နော်ဒါဆိုရင်သူတို့ပရိပရိလောက်တာနင်းပံမရတဲ့အပေတောင်ကြားသွားလိမ့်မယ်လို့ပြောဘုန်းကြီးအမြဲတမ်းလည်းရေးနေတယ်အဲဝင်လို့အောက်စိန်ထွက်သွားတာပစင်ထွက်တာလေဝင်တော့အဲလေးဝင်တာနော်ညင်ရှဲမလို့ခုမှပစင်ကြီးထွက်သွားပြီဖျားကိုစော်ကားလိုက်ပြီပရိယတိကိုစော်ကားလိုက်ပြီတခေတကေပฏิပတိသမအစ်စ်ဆိုရင်ဒီပရိယတိရှိလို့တို့အမှန်သိနိုင်တာပဲပရိယတိသာမရှိခင်အမှန်တရားကိုသိတော့ပရိယတိကိုခေါင်းမတင်ထောင်းမယ်ဦးဖုန်းကြီးပရိယတိပြောနေတာကြည့်လေဒါပရိယတိမရှိခင်ဒီပညာဒီပရမတ်ဒါမင်းသိမလားတစိုက်ကြည့်လို့တော့ရတယ်အဲ့ဒီသဘောလက္ခဏာပါပဲစောင့်တင်နေမယ်ပညာမှာပဲစောင့်တင်နေမယ်သူတို့ပညာကိုဘာလို့လဲပရမတ်လုပ်လိုက်မယ်ဟာတော်တော်ကြောက်စရာကောင်းတယ်နော်မြန်မာနိုင်ငံတရားမှာ60တရားသမားအဲ့ဒီသဘောလက္ခဏာအထာပညာကိုပရမတ်လုပ်ပြီးတော့စောင့်တင်နေတာဘာလို့နာမည်ကြည့်ပါစေအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေလည်းယဟန္တာဖြစ်ကြတာဟုတ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေလည်းယဟန္တာဖြစ်သွားကြတာရှိတာပဲကိုတို့အထင်ကြီးရင်လုတ်ပြကြတယ်အများကြီးယန္နာတလုံးမှားမလားလို့ပြောအရိယဆိုရင်တော့မမှားတော့ဘူးနာမရူပအရိယထာနာမရူပပရိစ္ဆေဒဉာဏ်လာပြောရင်တော့မမှားတော့ဘူးတတော်လေးဟုတ်တယ်နော်ဟုတ်ရုပ်လေးမသိဘူးနာမ်လေးမသိဘူးသဘောပရမတ်နဲ့ယန္နာဖြစ်သွားတာဟာအရိယတွေပေါ်ကားပြီဟာဘလို့တွေဘုန်းကြီးစဉ်းစားတယ်ဘလို့တွေဖြစ်ကုန်ပြီလေမြန်မာနိုင်ငံလုံးကဟုတ်တယ်နော်မစတိထောင်းလို့ပြောတာသူမြရာတိုင်းသွားမရနဲ့သူမြတာတိုင်းသွားမတာနဲ့စေစောလိမ့်စေစောလိမ့်မယ်ဟမ်သူမြတာတိုင်းသွားမတာနဲ့အိုးအချိန်ကြီးမြောက်လိုက်တာပဲဟုတ်တယ်နော်ကိုဆရာတွေတက်ကပြောက်တင်လိုက်တာပဲသွားမလုံးနဲ့ဟမ်တကယ်တကယ်နာမရူပပရိစ္ဆေဒဉာဏ်ကိုရောက်တော့ဒီစံတော်မပေးဘူးသဘောပရမဲလို့မဆိုဘူးသဘောကပညာဒီတကုံလုံးကပရမဲဒီပရမတ်တဲ့စုကပညာဘယ်လောက်ထွက်လဲဒီလိုပြမယ်ဘုန်းကြီးကဒီတကူကောင်လုံးကဒက်ကလဆုနော်ပရမတ်အစစ်နော်ဒါခွေးအောင်ခံတော့မဟုတ်ဘူးနော်ပရမတ်အစစ်ရုပ်ပေါင်းစုနံမှာတော့ဆိုင်နေမရှိဘူးနော်နံဒီမှာမှီနေတယ်မှတ်ထားနံကညွှဲစီတဲ့သဘောကိုဆောင်ပြနေတယ်သူကပြီးပြီဟုတ်တယ်နော်သဘောကိုဆောင်ပြနေတော့နံတရားကဘာသဘောဆောင်ပြနေလေညွှဲစီတဲ့သဘောကိုရုပ်တရားကဖောက်ပြန်တဲ့နောက်ရုပ်တရားဒီမှာစုနေတယ်နော်အဲ့ဒီရုပ်တရားကဘာလို့ပညာပရမတ်ဆိုတာမလွယ်ဘူးနော်ဉာဏ်ကိစ္စနော်ဘုန်းကြီးပညာနဲ့ပရမတ်ရွေးထားတယ်နော်ပရမတ်ကပါလေစေရစေရုပ်နော်နိဗ္ဗာန်တော့ဖြေတော့ပရမတ်ပါလေစေတလောကလုံးရှိတာစေရစေရုပ်နော်အဲ့ဒီရုပ်ပရမတ်ပေါင်းစုလိုက်တော့ကြည်ထားဒီမှာကြည်ခေါင်းစတဲ့လက်စတဲ့စန္ဒပညာထွက်လာတယ်အထပညာထွက်လာတယ်ဘာထွက်လာလဲစန္ဒအထပညာစန္ဒနာပညာထွက်လာအဲ့ဒီရုပ်ပရမတ်မရှိရင်စန္ဒမရှိဘူးနော်အထပညာမရှိဘူးနော်ဟိုရုပ်ပရမတ်ရှိလို့စန္ဒထွက်လာတယ်ဒီစန္ဒပြေလို့ရမလားပြေလို့မရတော့ဘာလို့လဲသဘောပရမတ်သမားတွေကမျက်စိမှိတ်လိုက်တယ်မျက်စိမှိတ်တော့ဒီစန္ဒပျောက်သွားလားဘယ်ပျောက်မလဲမရှိလို့မရောက်တယ်ဟမ်ပျောက်မလားမျက်စိမှိတ်လို့မမြင်တာသူတို့ဟုတ်တယ်နော်မမြင်တာကိုမရှိလို့ဆိုလို့မရဘူးနော်မမြင်တာနဲ့မရှိတော့မတူဘူးနော်ဟမ်
주로 몇십 미터로 뭡니다. 용마가 뻥수가 세는 두. 아타비냐가 태고 돌아야 말리. 미네 미영로래. 에디 아타비냐 알라 우 여자봉 되네래. 바코물래 여자. 다 세다 나마비냐. 미마봉 되니 미마 세다 나마비냐. 회봉 되니 회 세다 다시로노 세세대 요시로노 디 요시로 세네 되다. 어디노 요시로 세네 되다. 에디 세세대 요 뻥수 라이로 여자 미마 보고 세다와 송세르봉 또 어디노 하 삐냐 브르마 들로 세세네 디세네 비로미야우 어디노 에디 세네 베르며 삐냐 베르며 쳐다비되게 브르마 술라이다가 다소르비 세네 세네 아타비냐 세네 나비냐 좀 쳐다비 나마 비냐 소레 여자 루 세다와 소레 어커တခု 쳐다비 브르마 수가노 나우 쳐다 시디데 욕 브르마 아시 필로 ဖောက်ပြန်တဲ့အခုနပြောခဲ့ပြီရောရောမောမောပူပူရှင်းရှင်းဖောက်ပြန်တဲ့သဘောလက္ခဏာသဘာဝလက္ခဏာအထပညာတစ်မျိုးကိုဆောင်ပြနေတယ်အဲ့ဒီသဘောမှစံတယ်မရှိဘူးနော်ဒီရုပ်ပရမစုမှစံတယ်ရှိတယ်အဲ့ဒီသဘောလက္ခဏာအထပညာမှစံတယ်အမုံရာကရိယာအခုနပြောခဲ့ပြီငရုတ်စီအဆက်မှစံတယ်မရှိဘူးနော်ငရုတ်စီမှစံတယ်ရှိတယ်နော်ငရုတ်စီမရှိရင်အဆက်မရှိဘူးဒါလေးတွေ့ဦးငရုတ်စီမရှိရင်အဆက်သဘောမရှိဘူးဟုတ်တယ်နော်ငရုတ်စီရှိလို့စက်တဲ့သဘောလေထွက်လာတာအခုလေရုပ်ရှိလို့ရုပ်ပနာလက္ခဏာထောက်ပြန်တဲ့သဘောအမုံရာကရိယာလေးတွေထွက်လာတာအဲ့ဒီအမုံရာကရိယာဟာဗာလေအထပညာပဲသူသဘာဝလက္ခဏာအထအဲ့ဒါရုပ်ပရမရှိလို့ထွက်လာတာဟုတ်တယ်နော်ဒါပါဟောလေသဘာဝလက္ခဏာအထပညာဘုန်းကြီးနောက်တစ်ခုပြောပြအောင်မယ်ပထဝီရုပ်ပရမလွန်ကတဲ့ရုပ်ကဘာလက္ခဏာကက်ခလာလက္ခဏာမာလေးသဘောနော်အဲ့ဒီလက္ခဏာပညာနော်ပရမမဟုတ်ဘူးနော်ဒီမှာကြည့်အလုံးပရမစုလို့ဘုန်းကြီးပြောခဲ့ပြီနော်အကုန်လုံးပရမနော်ရှိတာပရမနော်မရှိပညာနော်အဲ့ဒီကက်ခလာလက္ခဏာလို့မရှိဘူးနော်ကက်ခလာလက္ခဏာလည်းမရှိသေးဘူးပြောအောင်မယ်စံတန်နောက်ထပေါင်းစုလာတော့ပရမပေါင်းစုလိုက်ပြီနော်ဒီမှာဘုန်းကြီးပထဝီလွန်ကတဲ့လို့ကင်ပြလိုက်မယ်ဘာလဲကဲခလာသဘောလေးလေဒါစံနေမရှိဘူးနော်ဒီသဘောဒီမှာကင်ကြည့်သဘောကဲခလာလက္ခဏာနော်ဟုတ်တယ်နော်သဘောလေးနော်အဲ့ဒီကဲခလာလက္ခဏာပရမမဟုတ်ဘူးနော်အထာပညာလက္ခဏာဆိုအမှတ်သားပထဝီရဲ့အမှတ်သားပထဝီရဲ့နားလည်မလားတော့မစွန်းဟာမြန်မာတိုင်းငါလုံးဘလို့ဒါလည်းဘလို့မှားကုန်တာလေအဲ့ဒီသဘောလေးကိုပရမလောက်အကုန်လုံးမှားကုန်ပြီလေဒီသဘောလေးလေမာတဲ့သဘောလေးလေအဲ့ဒီမာတဲ့သဘောဒီဟာမရှိထွဲမလားအဲ့ဒီမာတဲ့သဘောဒီရုပ်ပရမဆူရင်ထွဲအဲ့ဒါပြောဒီသဘောစက်တဲ့သဘောကငါရုပ်စီမရှိမလားဘူးလေဟိုလေရုပ်ပရမအဆူရှိလို့မာတဲ့သဘောရုပ်ပရမအဆူရှိလို့အဲ့ဒီမာတဲ့သဘောကပညာဒါကတရားယုတ်တရားဟုတ်ပြီနော်ဒါကယုတ်တရားနော်မာတဲ့သဘောယုတ်တရားကပထဝီယုတ်တရားကမာတဲ့သဘောဆောင်ပြတယ်ပထဝီယုတ်တရားကမာတဲ့သဘောဆောင်ပြတယ်အဲ့ဒီမာတဲ့သဘောကပညာယုတ်အပေါင်းစုကပရမတ်နားမြလေမလားတော့မဆိုနဲ့တော်တော်လေးပြောဘုန်းကြီးတော်တော်သိစိတ်တော့ပြောတယ်ဟုတ်တယ်ဟာတရားသမားတွေမှာကိုယ်စီလုံးနဲ့ဆင်းရဲမကြမနော်ဒါမဲ့စာပေနဲ့ကြိုက်ဖို့လို့ရတော့ပရိယတိနဲ့ကိုက်ညင်တဲ့ပฏิပတ်မှနိမ့်မှန်ရမယ်နော်ပရိယတိနဲ့မကိုက်တဲ့ပฏิပတ်တွေနိမ့်မှန်မရဘူးနော်အဲ့ဒါပြောဟိုမြန်မာနိုင်ငံတရားသမားတော့ပညာကပရမတ်ဖြစ်ပရမတ်ကပညာဖြစ်အကုန်လုံးအလွေလွေအချောချောကိုယ်စီလောက်အဲ့ဒါလေအဲ့ကမှကမ္မထာဏစရိယတွေဖြစ်ကုန်တာပဲယဟန္တာတွေလည်းဖြစ်ကုန်တာပဲအမျိုးမျိုးတွေ့ရတယ်ဘုန်းကြီးတို့ကဟာတရားသမားလောကမှာဒီလောက်ရှုပ်ပွင့်နေရင်နောင်လူတွေအမှန်စီဖို့မလွယ်တော့ဘူးစောပြီလေကုန်လုံးလေနာမည်ကြီးပုဂ္ဂိုလ်တွေကစာမှားတာလေအကမှာကမ္မထာဏစရိယတွေဟုတ်တယ်နော်အကုန်လုံးသဘောပရမတ်အလိုင်းတွေမှာလေးကြီးရှင်နေလိုင်းတွေမှာတက်လာတာကြီးဟောတဲ့ပုဂ္ဂိုလ်တွေကြီးသဘောပရမတ်ပဲဟမ်စောပြီလေမြန်မာတနိုင်ငံလုံးဘလို့ဒီလောက်မှားကုန်လာလေဟမ်ဘလို့ဟာလေတရားထီမရောက်ဘူးလေ
the Vogo, Paupian is the Vogo, Songtade, Yuktea, Dilo Yalan Disanam Biro. How do you know? Paupian is the Vogo, Etapinago, Songtade, Yuktea. It is Yuktea, then and Twelade, Lulo, the Akolo Sasabi, Chino, missing face Amaludia hold. Then opinion, Nama opinion, Blackwick was it. Akonu, young never. Dipuko Diashu camera. A good deal of Mobu, Shinka Sugarly paper. Sugarly paper, sorry. Huh? But the local Permachino, Bulu sugar down it, Ali. So many messy machine, but a Macon near messy machine, and that a can lay. A can of sugar shaniera or who do you know? The local machine say, seriously, she permele. Pinyanga no she wouldn't know. So do Piorave. Damet Shadole Sharave. Piorole Piorave. Mashi, Pinya, she promised a blue Shaza Loli. Negotiated a Shaza Lola. Dame near Messi Machino Mamina no. Younango Mime, near Messi, Machiro, Mamim would have a Messi Bons the Amano. But a Mako Shayamala, near Messi Bons the Amala. At a Bibi, oh, say, oh, blue. There's a Malaka Hono, Johnson Kumili, who you know, sit on my dilobe. A Konuko Silam Manera, Namijis a Camporagama, Blue, or Portello Yaromale, Picumili. See, Yamatanang dilobe, go sit out. Shinelania my line, the popper maybe, the quail cannot be near the by. A mew saying, below no diluted, my dear Romale. So be it. Pinya Limasibu, Parma Limasibu. To retail Pinya Jautebogum Shibu. What do you know? The song didn't roll Pinyama. To the Jaute Pinya, this and a Pinago Jaute. Nama Pinago Jaute. To support Pinya Jaros Roma Jafu. The permission is really. Huh? Support Pinago Jaros, the permission. Permitting me to Palehas, Permema, support Shidi, among Ya Korea, Levis, and she would look at you. Jautale, Pinya, something early. It is Sea, man, Lurino. Seas the bow swing, the best Sabudome. How do you know? Sea got the bowly. She know me how to show it at the veil like the Bogra Sabudon as the lower. Palma, machine of Sea man, Lurino. A tiga say I'm a shamino. Say, oh, good day, Tomalona. Good day, when you think you must something in me. The volume of something in me. Good day, some other. That had to look me. That Tiana's a thing with the woolly. It's a volley good wood there. Somebody side video challenge, meaning on your momo, the wood changes. How dilly, Punny Pocket going on 9 summer to have done in piano. Didn't know? Dame Nisha Muyavare, Akudo, when you're a Mobuno, Dame Jonas Ribares roll them Camuno. Punipiola, Namar Bapresi or Yan, Dici Wizardino, Udicino of Yobuno, Homa, Punisa, Vetani Piorano, 2 years Aji, Ame, Dimona, Wibasana Yalo, Miss Howard, I went there. Homa Jimbaza, Wibasana, Agondo, Etamasambu, Era Nakuna, Punipia. That's what the who learning people know. Nina sings family, no. Pina the Masin, Pina machine, Punju, a pimian volume. The love Name of Pogo, a pipion, Punya Piperon, a whooping of Punya Piperon, Mampiorano. But Lekan Kamaka, Punjina Masangu. Punya Miran Pure, Punya, says Chelsea Johnny. Benissim wrong to you. Mupio Yamlada. Sasana Debura Moli Sumyawo Manalo, Pioin Akudo. Man, there was easy Shinopio and Kudo. See the Funidao. No? Said what him, Ma. How do you know? A man, dear, see all. Damn, how a mother in Mapian, below Simile. Dajan Damari Lubiora. Manalo Lubiora Mobu. How do you know? A Doka de Shinshimele. How do you own the Doka de Shinshimele? But Ulumana. Canale Sunjarale. Kolengo Shaujamale. How do you know? I did him. Yes, of Yazan Tiga, Luduare, a man see on Punch said, Nagonabiona, Dameho, a sweeping a Pugodiga, Punju, to Tobago, Takai, to Tobago, Macon Pure, Piozzi, the Bams and Woody,
အမှန်ပြောတဲ့မြတ်စွာဘုရားကတော့ marketing ဆေးတာလေဟုတ်တယ်နော်ဆေးတယ်နော်ဟာပြီးပြီလေအဲ့ဒါဘုန်းကြီးဘာလို့လဲဘုရားတော်စိတ်ခံနေတာပဲဟုတ်တယ်နော်ရတယ်ဘာမှကိစ္စမရှိဘူးဒါပေမဲ့ဒီတရားလေးကိုကြားလိုက်လို့ဟာတို့အရင်တော့ကတော်တော်လေးမှားခဲ့တာပဲဟုတ်တယ်နော်အခုမှသိတယ်ဆိုရင်ပြန်မရဘူးလားရတယ်သူတော်ကောင်းစိတ်တဲ့ရှိရင်တော့ပြန်ပြီးပြင်မယ်မသူတော်စိတ်တဲ့ရှိရင်တော့အဖွင့်ဟုတ်လေကွာဒုမအလကစိတ်ခါကြတယ်ပြင်လိုက်ဒုမှားတယ်ဆိုရင်စိတ်ခါကြားမယ်အဲ့ဒါစိတ်ခါဆိုတော့ဘာမှမသိဘူးပြင်တာကိုစိတ်ခါလို့ပြောတာအဲ့ဒါစီလာတယ်ပညာရှိလို့ပြင်တာဟုတ်တယ်နော်အဖွင့်ဟိုတပက်ကလေးပြောခဲ့ပြီတော့မသိဘူးတော်တော်လေးကိုဘာအားတက်เสียရတယ်တခုကျွေးတယ်ဘုန်းကြီးပညာခေါ်တော့အောက်ကမန်းတက်လာတယ်သူဘာပြောသေးလားအရှင်ဘုရားအဲ့ဒီအာဓမ္မဝါဒကိုတိုက်ခိုက်တာတော်တော်လေးအောင်မြင်လာတယ်တဲ့ဒီလိုပြောတာတော်တော်လေးအောင်မြင်လာပါတယ်တဲ့အရင်ထက်အခုသူတင်တာဘုန်းကြီးတော့နာဘူးတော့မဟုတ်ဘူးနော်မြတ်စိမ့်တောင်ဆရာတော်ဆိုတာအရင်ကသူဆရာစင်စစ်ဟောတာလို့မှားမှန်မသိလို့ဟောခဲ့တာအခုမှားပါတယ်ဆိုပြီးပြန်ပြင်နေပါတယ်တဲ့သူနာအဲ့ဒီခွေကိုနာပါတယ်တဲ့သူတင်ပေးတာနော်ဘုန်းကြီးတော့မနာဘူးနော်အခါမန်းမရှိတယ်ဘုန်းကြီးအဲ့ဒီသူတင်ပေးတာဟာတော်တော်လေးကိုမြတ်စိမ့်တောင်ဆရာတော်မြန်မာနိုင်ငံမှာဆိုတော်တော်နာမည်ကြီးပဲလေအဲ့ဒါတင်ပေးတာဘုန်းကြီးတော့မသိဘူးမနာဘူးလေသူနာဘူးလို့တင်ပေးတာပြန်ပြင်ပါတယ်တဲ့အရင်တော့ဆရာစင်ဆက်မသိလို့မှားနေခဲ့တာဆိုပြီးတော့အဲ့ဒီတက္ကတိတိကိုပြန်ပြင်ပါတယ်လို့ပြောတယ်ကောင်းတယ်အဲ့ဒါဘုန်းကြီးပြောတာသဘောပေါက်လိမ့်နော်ဒါပေမဲ့ဘာဖြစ်လဲအမှားကြာလာရင်အမှန်လို့ထင်သွားတယ်တချို့ကဘာပြောလဲအမှားကြာလို့အမှန်ဖြစ်တာလဲအဲ့ဒါမပြောနဲ့အမှားကြာလို့အမှန်ဖြစ်မလားအမှားကြာလို့အမှန်ထင်သွားတာအမှားကအမှန်ဖြစ်မလားဘာအခုမှားနေတာအမှားကြာနေလေလိုက်လို့မြတ်လာတော့မဟုတ်လားထင်တာဒီမှာဓမ္မမှတ်ကြောက်နဲ့တန်းလိုက်ရင်မရဘူးမှတ်ကြောက်နဲ့မခင်ဘူးသူတို့ဟုတ်တာဆရာစင်ဆက်သွားနေကြတာလေသဘောပရမတ်ဟုတ်တယ်နော်ငါသူဒီကြီးသူတို့ကဒီမှတ်ကြောက်နဲ့ဘုန်းကြီးကတိုက်ပြတာသွားပါပါတယ်နော်မလွယ်ဘူးလို့ပြောရတာနော်အခုပြောတာနော်အခုတရားသမားလောကမှာတရားမှာ60ပါမှာလေပညာမှာတောင်းတင်နေတယ်ပရမတ်မရောက်ဘူးရုပ်တည်းတရားကိုမရောက်ဘူးသဘောမှာလမ်းဆုံးနေတယ်သဘောပေါက်တယ်နော်သဘောကိုဖောက်ပြန်တဲ့သဘောကိုဆောင်ထားတဲ့ရုပ်တရားမျိုးသိတဲ့သဘောကိုဆောင်ထားတဲ့ရုပ်နဲ့တရားနော်ဒါစာကဘာဖြစ်လဲအတနောသဘာဝံဓာရေတိတိဓာတုအတနောသဘာဝံဓာရေတိတိဓမ္မောဘလို့ပြောသူသဘောကိုသူဆောင်ရုပ်ကဖောက်ပြန်တဲ့သဘောကိုဆောင်ပြတယ်နာမ်ကညွတ်စီတဲ့သဘောကိုဆောင်ပြတယ်နာမ်မှာတော့သဏ္ဍာန်မရှိဘူးရုပ်မှာကြတော့သဏ္ဍာန်ပညာတွေနာမပညာတွေရှိတယ်တကယ်ပညာပရမတ်ကိုထိုးထွင်းစီတဲ့ပုဂ္ဂိုလ်သဏ္ဍာန်ကိုမပေးဘူးနာမည်ကိုအမှားမဆိုဘူးဖောက်ပြန်တဲ့သဘောမှာလမ်းမဆုံးဘူးဟုတ်တယ်နော်တကယ်ပညာပရမတ်တွေးမစီတဲ့ပုဂ္ဂိုလ်ကဖောက်ပြန်တဲ့သဘောအထာပညာအမုံရာကရိယာသဘောမှာလမ်းဆုံးတယ်နိဗ္ဗာန်လမ်းပြောက်တယ်စိတ်ငြိမ်းချမ်းမှုရတယ်ဒါပေမဲ့အဲ့ဒါကိုပရမတ်လုပ်ပြီးတော့တရားအမှားဟောရင်တော့အပေလန့်ထွက်သွားလိမ့်မယ်ဒါပဲစာပေကိုပေးလိုက်ရင်အပေထွက်သွားလိမ့်မယ်ဒါပဲအဲ့ဝင်လို့ပစင်ထွက်လိမ့်မယ်သတိထားကြပါဘုန်းကြီးပြောလို့တော့သတိထားပါလို့ပြောတာနော်အဲ့ဒါကြောင့်နေဘုန်းကြီးပြောတာနားလေပါတယ်နော်နောက်တစ်ပတ်တော့ရှိသေးတယ်ပညာပရမတ်အပိုင်း2နောက်တစ်ပတ်အပိုင်း3မနေ့ပြန်ဆိုရင်တဏှာကြီးမှာအဘိဓမ္မာဇဏ3နာရီမှာအဲ့ရခိုင်နဲ့သွားမယ်နော်ဒီရင်တော့အမြတ်နဲ့လျောဗမာနဲ့ဟောလိုက်တာမနေ့ပြန်တော့ရခိုင်နဲ့မှာနောက်ပိုင်းမှာတော့ယုံနဲ့မှာနဲ့ယုတ်ဟုတ်တယ်နော်အဲ့ရဲ့ဒါပဲတော်လည်းနားထောင်ကြပါပညာရပါတယ်ဒီတို့တရားမျိုးတွေဖះတဆူဆူပွင့်တော့ဘုန်းကြီးတွေဟောနိုင်တာဟုတ်တယ်နော်မဟုတ်လို့လည်းမရဘူးအဲ့ဒီသဘောလေးမှာစိုက်ကြည့်ဖို့တော့ဘာပညာမှမလိုဘူးသမာဓိလုပ်ပြီးတော့စိုက်ချလိုက်သူညင်ချမှုရလာလိမ့်မယ်ဟုတ်တယ်နော်ဒါသင်ဖို့အတွက်မလွယ်ဘူးနော်စီဖို့တော့မလွယ်ဘူးနော်ဒီမှာပညာဒီမှာပရမတ်လက်ခံဖို့လွယ်လားအဲ့ဒါနောက်လေးနာကြပါ
ဟုတ်တယ်နော်နောက်ပဲမဆက်မယ်တဲ့နေကုန်းချိုးလိုက်ပြီဤဓမ္မဂရာဒေသနာကိုနာကြားလိုက်ကြပါသောတရားဓမ္မပေါင်းသူတော်တို့သည်ကိုယ်စိတ်နှပြကျမ်းမာချမ်းသာလမ်းပြနိုင်ကြပြီလျင်ပရိသန္တေဩနာတိဒုက္ခပိဟုဆိုသောတန္တရာဝဆင်ယမလွတ်မြောက်ရမှန်မြတ်နိမန်ကိုမဉ္ဇဉ်ဖွဉ္ဇဉ်ဖြင့်အရှိန်မကြကိုစီကိုငါမျက်မှောက်ပြုနိုင်ကြပါစေသတိ